2014ခုနှစ်ဇူလိုင်လ10ရက်ပြည်ဦးလေးမြို့အောင်ချမ်းသာရွာဓမ္မသာယသာသနာစင်တာ Institute of Dharma Education ဓမ္မသင်တန်းအမှတ်စဉ်နှစ်သုတ္တန္တအနှစ်ချုပ်ပါသာယဓမ္မဗရပို့ချချက်ခါထာနံပါတ်68ကအကောင်းတဲ့အဆိုးခွဲပြောထားတယ်69ကမကောင်းတဲ့အမှုမကောင်းတဲ့အလုပ်ဆိုတာဘယ်လိုဟာခေါ်တာလဲဆိုတာဒါကြတော့ကောင်းတဲ့အလုပ်ဆိုတာဘာခေါ်တာလဲဆိုလိုတာမကောင်းမှုဆိုတာဘာကြောင့်မကောင်းတာလဲကောင်းမှုဆိုတာကြတော့ဘာကြောင့်ကောင်းတာလဲဆိုတာပြတဲ့တိပဲဒါကြောင့်မို့အဲ့ဒီဒီကာတာနှစ်ခုကတစ်ခုနဲ့တစ်ခုဆက်ဆက်နေတယ်တင်္ဆတ်ကမ္မကတံသာဓုယံကတဝါနာနုတပ္ပတိဟောတော့ကယံကတဝါအနုတပ္ပတိနာနုတပ္ပတိနအနုတပ္ပတိ negative နဲ့ရေးတာယတ္တပတိတောသူမနောဝိပါကံပတိသေးဝတိဘုရားကစကလုံးနေနဲ့ဒူးတယ်တင်ဆာဆိုတာဒီစာလေးကအင်္ဂလိပ်လိုပြန်တော့ contradictory ဆိုတဲ့ပြန်မျိုးပေါ့စံကျင်မဲ့တစ်ခုပြောမှာဘုရားကမကောင်းတဲ့အမှုကိုပြောတယ်ဒါကောင်းတဲ့အမှုကိုပြော On the other hand ဆိုတဲ့အသုံးမျိုးသုံးတဲ့စကလုံးပဲနော်ပါဠိကအစဆိုတလုံးနဲ့နဲ့ပြီးသွားတယ်။အင်္ဂလိပ်ကိုညာရှင်ကအရှိန်ကြီးသုံးရတယ်။ဒီမှာစဆိုလေးတလုံးနဲ့နဲ့အဓိပ္ပာယ်ရသွားတယ်။လို့ဆိုတာနော်။စရတခါတလေ but however ဒီလိုလဲလာမှာရှိတယ်။ဒါအပြင်ဆိုတဲ့အဓိပ္ပာယ်လည်းရတယ်။နောက်ရေတွက်တာလည်းရတယ်။ဒီမှာတော့အဲ့လိုမဟုတ်စံကျင်မဲ့တစ်ခုပြောတယ်လို့ဆိုတယ်တင်ဆကမ္မံကတံသာဓုယံကတဝါနာနုတပ္ပတိယတ္တပတိတောသူမနောဝိပါကံပတိသေးဝတိဒီမှာလည်းရောင်းနေတာရှင်ဆတင်ဆကမ္မံတကိုအရင်ရေးထားတာဩဣတိပိသောဘဂဝါသောလိုပဲဒါကြောင့်မို့ရှေးကယောဘဂဝါအရှင်မြတ်စွာဘုရားသည်သောဘဂဝါထိုမြတ်စွာဘုရားသည်ဒီလိုပြောရတာယာနိတကံကြံရှင်းမယ်သူကနော်အင်္ဂလိပ်စာသင်ထားတဲ့ပုဂ္ဂိုလ်ဆိုတော့ပြောလိုက်ရင်နားလည်တယ်ဆက်သွယ်ထားတဲ့စကားလုံးတစ်ခုပမာလိုကြတော့အကျင့်တွေထိုးတွေမရှိလို့ပြောရခက်တယ်ကွန်ဂျန်ရှင်းရဲ့လို့ပမာသိပ်ရှိဘူးနော်အဲ့တော့ကျွန်တော်အင်္ဂလိပ်နဲ့နှိုင်းရှင်းပြောပြတာအဲ့တော့ယတ္တရာဆာမယ်ရံအကျင့်အမှုကိုကတ္တဝါပြုပြီးပြီပြုပြီးတဲ့နောက်ကတ္တဝါပြုပြီး၍နာအနုတပတိနောင်တတဖံမပူပန်ရာအနုတပတိကပူပန်ရတယ်နာအတုတပတိကျတော့မပူပန်ရဘူးပညာသင်လိုက်တာသင်ပြီးတာမှားလိုက်တာလို့ပူပန်ရတာမှမဟုတ်တာဟောလောကမှာကောင်းတဲ့အလုပ်တွေလုပ်ထားပြီးအာလုံးမိတာမှားလိုက်တာလို့သူပြောစရာမရှိဘူးအဲ့လိုဆိုလို့ရအာမလို့အာမရတာဖြစ်ကောင်းဖြစ်မယ်လုံးမိတာမှားတယ်လို့မဖြစ်ဘူးဒါအဲ့ဒီပြင်ဟာကြတော့လုံးမိတာမှားတယ်ဆိုလားဒါကြောင့်မို့ယံကျင်မှုကိုကတ္တဝါပြုပြီးပြီပြုပြီးတဲ့နောက်မှာနအနုတပ္ပတိနောင်တတဖံမပူပန်ရဘူးနောင်တတဖံမပူပန်ရ
ဒါတစ်ချက်လုတ်ပြီးရင်စိတ်မပူရတဲ့အလုပ်တစ်ခုဟာလဲကောင်းတဲ့လုပ်လို့ဆိုလိုတယ်ကောင်းနေစားဘယ်လိုကောင်းတာတုံးဆိုစမ်းချင်းဖော်ပြတာနော်ကိုကြိုက်လို့ကောင်းတာမဟုတ်ဘူးတချို့ကအကောင်းကိုကိုကြိုက်လို့ကောင်းတယ်ချိုးကြိုက်တဲ့လူကချိုးကောင်းတယ်ပြောတယ်ပြီးတော့စီးကျူတွေတက်ကောင်းအဲ့ဒါအကောင်းမဟုတ်ရစမကောင်းဘူးတချို့ကအရသာကောင်းတယ်ရစမကောင်း เนาะตะชั่วอะยะตาก้าวเนี่ยระสะไม่ก้าวเนาะตะชั่วอะยะตาไม่ก้าวระสะก้าวเนี่ยเนาะนักคุโลก้าวเนี่ยสุดาช้าเลยนักคุโลไม่ก้าวน่ะเลี้ยวเพียวคั่วอ่ะเลยเป็นรอบเพียวๆเนาะซ้าลูกก้าวเนี่ยอโจเสร็จไม่ก้าวซ้าลูกไม่ก้าวอโจเสร็จก้าวเนี่ยเนาะตะคู่ก้าวตะคู่ไม่ก้าวนักคุโลไม่ก้าวนักคุโลก้าวเนี่ยไอ้แท้ยื้อนักคุโลก้าวน่ะยื้อบ่ทีนี้เว้ย ပဲကိစ္စပဲဖြစ်ဖြစ်အဲ့လိုလေးမျိုးလေးမျိုးခွဲခြားပြီးတော့ရှုမြင်တာသို့တော့အေးစားလို့ကောင်းတဲ့အကျိုးဆက်မကောင်းဘူးဆိုရင်အဲ့ဒါမျိုးကြတော့ဟိုအကျိုးဆက်မကောင်းတာကိုကြည့်ပြီးတော့အကျိုးဆက်မကောင်းတဲ့ဘက်ကိုရှုပြီးတော့စားလို့ကောင်းတာလေးတစ်ခုနဲ့တော့ငါစားလို့မဖြစ်သေးဘူးလို့ပညာနဲ့ဆင်ခြင်ပြီးတော့ဒါအဲ့ဒါเนาะပညာနဲ့ဆင်ခြင် နောက်တစ်ခါကျတော့စားလို့ကတော့မကောင်းဘူးခါလိုက်တာဒါပေမဲ့လို့အကျိုးဆက်ကြောင်းကောင်းတယ်ဆိုရင်ဩကောင်းတာကအဲ့ဒါကျတော့ရေးရှိတာခါတာကခဏလေးဆိုတာတွေးပြီးတော့စားတဲ့အင်စားမယ်ပေါ့ဒီလိုဆိုစားတော့လည်းမကောင်းဘူးနောက်ကျတော့လည်းမကောင်းဘူးဆိုရင်နှစ်ခုစလုံးမကောင်းတာမလုပ်နဲ့ပေါ့ရှောင်း စားတဲ့အချိန်မှလည်းကောင်းတယ်အကျိုးဆက်လည်းကောင်းတယ်ဆိုရင်နှစ်ခုလုံးကောင်းတယ်ဒီလိုဆိုမှာပေါ့အခုအကြည့်လုတ်ပြီးတဲ့နောင်နောင်နပ်ပူပန်ရတယ်အဲ့ဒါလုတ်ပြီးတဲ့နောင်နောင်နပ်ပူပန်ရတာမကောင်းဘူးတရားတစ်ခုတစ်ခါပတိတောသူမနောဝိပါကံပတိတိဝတိ ยัตตะอเจอหมุอิวิปากังอโจโกปฏิโตนิตตะเจนัตเลยะปฏิโตนิตตะเจนัตติตุมโนวันตาติဖြစ်၍ သူမနာဆိုဝန္တာတယ်ဝမ်းမြောက်တယ်ပတိတော်နှစ်သက်ခြင်းနဲ့သည်ပတိဖြစ်တယ်သူမနောဝန္တာသည်ဖြစ်၍ပတိသေးဝတိခံစားရ၏လောက်ပြည့်တဲ့နောက်မပူပန်ရဘူးအကျိုးပေါ်လာတဲ့အခါမှာလဲ နှစ်သက်ခြင်းနဲ့ပြီးဝါမျက်ဝန်းတာခန်းစားရတယ်နောက်ခုကောင်းတယ်နော်တင်စကမ္မအဲ့ဒီအမှုမျိုးကိုကကတံပြုတ်အပ်တဲ့တင်စကမ္မထိုအမှုမျိုးသည်ထိုအလုပ်မျိုးသည်သာဓုကောင်း၏ကောင်းတဲ့အလုပ်ဖြစ်တယ်ဒီရှုထောင့်ကနေကြည့်ပြီးတော့ကောင်းတယ်လို့ပြောတာကတံပြုတ်လို့အပ်သော တန်ကမ္မံထိုအမှုမျိုးသည်တာဓုကောင်း၏ခဏတုန်းကရှေးရကာထာနဲ့ဆက်ရဖဲရှေးကမကောင်းမှုဆိုတာဘာကြောင့်မကောင်းတာလဲအခုကောင်းတဲ့အမှုဆိုတာဘာကြောင့်ကောင်းတာလဲဒါနဲ့ချိန်ထိုးပြီးတော့ပြောတာနော်ပြောစရာလေးနဲ့ချိန်ထိုးပြောတာ ရှံခြင်းမှုကိုကတ္တဝါပြုပြီး၍နာနုတ္တပတိမပူပန်ရ။ယသအကျင့်အမှုဤဝိပါကံအကျိုးတရားကိုပတိတော်နှစ်သက်ခြင်းနှစ်သည်သူမနောဝါမြောက်သည်ဖြစ်၍ပတိသေးဝတိမိဝဲခံစားရ၏။တံကတံပြုအပ်သောတံကမ္မံထိုအမှုမျိုးသည်သာဓုကောင်း၏။ ကောင်းမှုဒီကထာနဲ့ပတ်သက်ပြီးတော့
ဟောကြီးတို့ဟောထားတဲ့တရားတွေထဲမှာကောင်းမှုနဲ့မကောင်းမှုဆိုပြီးတော့ဟောတာရှိတယ်ဒီကထာကိုဥတည်ပြီးတော့ဟောတာကောင်းမှုမကောင်းမှုเนาะကောင်းမှုမကောင်းမှုဆိုတာဘယ်လိုဟာလဲဆိုတော့အဲ့တော့ဒါလေးကရှင်းတွဲပြီးတော့ဟောတာကဲဖတ်ကြည့်လိုက် Matuwa minyati palo. Sirungaro matuwa lula sida lutena. Minyati ne dwema se matuwa lusia ma. Todo, tihaga, tete tingu pshautare to. Waga le wagu, pakao lu, pshautara. Matuwa iwa lu, popsaya ma. Matuwa, matuwa iwa. Maduwa minyati palo, yawa paban napisati, yadasa pisati paban, palo dukan nikisati. Sensasiya liri kuma, adinyan liri, adinyan sura sensamu voma chikan. Mangane adui liri yao, nyasabya. ဒါလုံးလို့ဒုံဒုံဒီဒီပြောတာမဟုတ်ဘူး။ဟောဒါလုံးရမယ်လို့ဒုံဒုံဒီဒီပြောတာမဟုတ်ဒါမလုံးရဘူးလို့ဒုံဒီကြီးပြောတာမဟုတ်ဘူး။အကျိုးနဲ့အကြောင်းနဲ့ရှင်ပြီးတော့စဉ်းစားနေပါသင်ပေးတာ။ဒါမို့လို့ဒီဓမ္မပညာတွေဟာဘဝမှာစဉ်းစားနေတွေပါအများကြီးရတော့။ ပဲကိစ္စပဲဖြစ်ဖြစ်စဉ်းစားတတ်သွားတယ်အကြောင်းနဲ့အကျိုးနဲ့အလွန်ကောင်းတာဘုရားဘာသာကတကယ်ကတော့ကိုယ်ွယ်ရတဲ့ဘာသာတရားမဟုတ်ဘူးလက်တွေ့ကျင့်သုံးရတဲ့ဘာသာတရားဖြစ်တယ်ကိုယ်ွယ်ရတဲ့ဘာသာတရားမဟုတ်ဘူးဆိုတာ အဲ့ဒီဘာသာများသောအားဖြင့်ကိုယ်ွယ်တယ်ဆိုတာနတ်ကိုယ်ွယ်တယ်ဆိုတဲ့လူတွေကနတ်ကိုသူတို့လည်းမြင်ရတာမဟုတ်ဘူးနတ်ကတော့ပြောသမျှနဲ့ကျင့်နဲ့နေတဲ့လူတွေကြီးပဲကောနတ်ကကိုယ်ကိုလာပြီးတော့ဆုံးမလာလဲတခါမှမရှိဘူးကိုယ်စီကပဲငါပြောသေးအောင်သေးပဲတောင်းသွားတာပဲရှိတယ်ဒါလည်းကိုယ်ွယ်နေကြတာပဲလူတွေကိုယ့်ကိုယ်အစဉ်ပြေသွားလို့ရှိရင်နတ်မတယ်လို့ထင်တယ်နော်အကြောင်းရှာမတွေ့
ลูลูพี่นั่นเยด้วยเนี่ยนั่นเยกันเนี่ยข้องก็สะเป็นนี่ตัวตูโหยอกาจองแล้วဖြစ်ๆဖြစ်มาบ่ข้องเปียงตัวแล้วนั่นนึกเด้เนี่ยเอ้นั่นกันมาตูอลุ่ยชุบขันพี่แล้วลูสะเป็นไล่นุ่มเนี่ยหอดเด้ลุ่ยชุบขันแล้วอะแล้วโห တဲ့ခံရှာမရတဲ့ကနတ်ကြည့်ရချလူလူတွေရဲ့တဘာဝကအဲ့လိုနတ်ချအဲ့တော့ဘာကြောင့်မှမသိပဲနဲ့ထီလေးပေါက်လိုက်တယ်စီးပွားရေးလေးအောင်မြင်နတ်မတယ်လို့ထင်တာအဲ့ဒီအထင်ကြီးကပြောက်မှာမပြောက်ဘူးအဲ့ဒီအထင်ကြီးကဘာလို့ထင်တာတော့ဆိုအမှန်မသိလို့ထင်တာလေအမှန်မသိလို့ရှိရင်ဘာကြောင့်ဖြစ်တယ်ဆိုတာကိုသိနေလို့ရှိရင်နတ်ဆိုတာလားစရာမှမရှိတော့တာသူလဲတဲ့တဘာဝကိုလဲတဲ့တဘာဝ ကိုယ်ကလည်းလှုပ်ရှားနေရတာသူလည်းတစ်ချိန်ကလှုပ်ခဲ့လို့ချင်းချင်းသာသာနေရတယ်ဒီအတိတ်ပဲရှိတယ်ဟုတ်လားသူလည်းတတ္တဝါကိုလည်းတတ္တဝါသူလည်းသိမှာကိုလည်းသိမှာသူ့သူမှမနေနိုင်မှာမဟုတ်အဲ့တော့အကြောင်းမှမသိသည့်အတွက်ကြောင့်ဒီအတွေးတွေတွေးတာလို့ဒါဘုရားဘာသာဟာပညာကိုဦးစားပေးတာသိအောင်လုပ်သိအောင်စူးစမ်းခိုင်းပညာသိတဲ့ဆိုတာသိအောင်လုပ်တာပဲလေ တိပီဆိုလို့ရှိရင်တော့ကြောင်းအကျိုးဆင်ရင်သုံးသက်တက်လာတယ်ပေါ့မိုးကုတ်သွားတဲ့အခါကျတော့တွင်းထဲမှာကြောက်တွင်းရည်ကနေပေါ်လာတဲ့ချိုးကြောက်ကလေးတွေကဒေါင်ကလေးတွေနဲ့အရေးလေးတွေနဲ့တွေးထားတာလူတွေးထားတယ်လို့ပဲ
Kare, the Baba, then Chenna, Lady City. Erajara drew a bakoro, not do it. Mogo yapu in delay, jounty, jounty, like it. Era would not do it, jowl, look at it. Naga do it at him. Em ye do gentlemen like doing him. Oh, do I do need her? She man down demo. Oh, Saga a call or a job jarava. Luria, a John Sham doing, Nago Charles, Ralph, Jumja. Nago Char. Kawaji, you do fancy no light shara. Can't go to Nango, Mabo, Maboro, and a Napans and Hapsit. Arabe. John Sham doing a low later. The Lord was Singapore, Alare. Kalili. Sada Patetic only, yeah. For about that, I said, who created the war to me? To me only, English, you like, who created the war? Kabaji was who found it, Adam. Pomara Kabaji is a nature found in Avocado. Me and Kabaji, my sheet, a dory down in the penny, but you load her own, sir. เนชาเลยไอ้เจ้าตัวบาวาเดียยี่อ่ะพันเส้นตัวละบ่ลูกเราดูเว็บสิบเว็บสิบบ่ทว่าเดียถ้าโดดดาวน์โหลดในเนี่ยตัวบาวาเดียหัวหน้าถ้าโดดใช้ตัวเข้าจีถ้าโดดเรียนย้ายสิทีนี้นี่สิการถ้าโดดใช้ยี่เรื่องของสัตว์สิเดนี่ไอ้ตัวจีถ้าโดดเรียนย้ายอ่ะ เตลีริโอท้องยาวลีริท้องยีริเนี่ยเตลีริบ้องซะพี่รอลงลีริဖြစ်ก่อนตัดต่อลีเนี่ยลาตระหันดูรอตัดต่อสุภิรอยู่จ๋าล่ะเว้ยถ้าบดุอ่ะหลุดออกตะบาวะเตยอ่ะพันเส้นน่ะเว้ยเตป่วนลีริยีระสีล่ะยีริก็แลท้องนี่ป่าได้ยีริเอ้อล่ะนี่เนี่ยลงพี่รอตะเพียๆถัดต่อลีหลุดขึ้นล่ะเอ้อล่ะถัดต่อจ่ายนูขอ ဘယ်သူလောက်တာတော့နေချပဲပေါ့သူကမှအားရရသွားလုံးနေဟုတ်တယ်ကျောင်းစာမှလည်းမဟုတ်ဘူးသူကလည်းလုံးဟုတ်တယ်လို့အဲ့တော့ဒီမှာစဉ်းစားစရာလေးတွေကိုပညာအတွက်ဒါမှမဟုတ်ဓမ္မပညာဆိုဓမ္မ Education, so blue nalea, may be loose since I am a Pinayan and Bandan, Dribo, Kumo, Dibo, since I tap only within now. The map in ya, ye look, educated, pshaw. Besso, no sabia, era, to look then, no? Piat in a second only. Madonga, Madua, Minyadi, Balo, Yawa, Papa, Nabisati. Shedasa, Bissati, Papa, Palo, Doka, Nigisati. Edo, Subjecta, Palo. Subjecta, Palo. Palo, Madidu, di, Madidu, Pinya, Medu, di, Minyadi, Timade, Madida, Lua, Tenida, Palo, Lumadi, Minyadi, Matin. Ten years are all one mother. To say them a tinny. A tinny a means a tinna. Nina mobu. Say them a tinny. Palo. Pinya medu di minyadi tinny. Pelu pa, pelu tinna ronzo. Madon wa. Chomyare, piai lu. Piai bama, minyadi tinny de. Piai lu tinny day, Piai lu churelu tinny day. Madawa churelu tinny. Pagulelu solution. Magamu agudu, Piai lu tinny tatua. Yada shishi lonely, really, Magama, Magamu lo de boga. Era ubiomlu. Gabiason say, Yawa baba nabisati. Yawaru, Tawaru, sir. Dripedi, no? Luna melulam all million, Yawa dawa. No? Muna melem hovu. Yawa jim yalau, dawa tum yalau.
English lo up to lo until lo sore saka myo de no conjunction ni aro ya wa shin da wa shin me so da wo lo mat da ya wa ne da wa twa bet de khu shin naw de khu shi ya de to do anas tu akon lo ma pyo u twa so pa pan ma kaung mu ga ya wa na pisati Mayin chet the chuma be the Papa Macomu di Yawa Nabisati Mayin chet the Mayemu, Mayen Evu. They have been a desilia, Mayen Evu solution. A powfully. Nuni di Agudu Aledu at Fibima Sinjela. Nobody are the Phoebe Agudo and Yinjela. Yawa Nabisati Mayenne Mayenne Rabaro, a chuma tolo nine de a chuma be de Lu Luriola Bianaya, Yawa Nabisati Mayenlo, a chuma be de U, a chuma tolo de U Yawa Nabisati Mayenjet de a chuma be de Dawa. A tomb, a juma be the a chain a tea. Agudua, a juma be the a chain tea. Palo, Madide Boguga. Madonwa, Magamu, Biailu, Minyadi, Timani. Magamua, Jovo, Matulu, Didemia, Galabalo, no? Magamuga, a Jovo, Matolo de them ya galabalo, Madiduga, Magamugu, Piailu, Matine dome, Piailu, Matine, Gaune, Yada, Side, Lu, Tinne dome, Lurosura, a countenance, Lubiolura, no? A Piai, Jaidelu, Piai, Ugoma, Beta, Nim, Yasapia. Piazro, chose or Jaija, a little, Yamia. Damolo, Chu Yoga, da Side, a Kayo arm, she wouldn't have it. Call them Jadu. Chin yoga le chi dim tin mu chi chu be chi de si ga yoga bo ma la ma di na cha si ga ru si chin ru si ngan yoga ru a ku ga do si chu be chi de a chu lu de chu chai de so tin sha ha a ra ma kaung mu ga a chu me pe de de mya a ri ma kaung mu ko a kaung tin ni cha au ma be lu pyo lu ye me Yamalu Sensei Bioe Magamuga, Colony de Magamuga, a juma baby de mia calabalo no. Accounting is our mabe. Accounting is the abe. Madida lua, accounting. Tida lua matemu. Hola. Tida lua. Ha dam lone, dokayoli me. Tida lua, tida lira sacco. Lone, lone, kuching gown and lutin. Lale, eh, Magona. Oh, Palaram, do. And I was sonore. Yawa, Jim Yala. Baba Magamu, the Nabisati, Mayinja, the Juma be the Tawa to Yala, a tea. Palo, Madire Bogu, the Pinya met Bogu, the Madire Pinya met the. Madonwa, Piai Gedu, Minyadi, Matin Nido E. Magamugo, accounting Nidere, Lu Solore, no? Magamugo, accounting Nide. Dadawa, Logama, Akung Yodisa, Aku Sadalo, Aku Magamu Lo, Akung Eja, Dumalo Yamamo, Lee. Alumam Hoda. Dua. Juma be de usin, do a hold. A little solo, when you're in the usin, hold it. Jada sa pisati papa. Jada jinkana, jada do tata do drip it. Kona yawane dawa ule drip mad, jada ne tata ule drip mad. Sekalau ni, amnya iya tu abis, no?
ชราจินคานัยตถาสยิงโทคานัยทีนี้ครูป้องมาตัวเดเวตะคูชื่อชราจินคานัยปาปันไม่ก้าวหมู่ดิปิสสติยิ้นเจอโจเปอิยิ้นเจอิอโจเปอิตถาโทคานัย ပါလို့အတိညာမရှိတဲ့ပညာမဲ့ပုဂ္ဂိုလ်သည်အတိညာမရှိတဲ့ပုဂ္ဂိုလ်သည်ဒုက္ခနိဂစ္စတိဒုက္ခရောက်ရလေတော့ဤဒုက္ခဒုက္ခသို့နိဂစ္စတိရောက်တယ်လို့ပဲနိမပါလို့ရှိရင်ဂစ္စတိကသွားတယ်နိပါရင်နိဂစ္စတိရောက်တယ်ဒါလည်းမှတ်ထားဖို့ရအောင်နော်ဂစ္စတိဆိုရင်သွားဤ နိဂစ္စတိဆိုရင်ရောက်တယ်ရောက်ကိုသွားနေတာမဟုတ်ရောက်ကိုရောက်သွားပြီစကလောကနိဂစ္စတိဆိုရောက်သွားပြီအကျဉ်းခါ၌ယရာအကျဉ်းခါ၌ပါပံမကောင်းမှုသည်ပစ္စတိယင့်ကျက်ဤအကျိုးပေးဤတရားတို့ခါ၌ပါလောပညာမဲ့သောပုဂ္ဂိုလ်သည်ဒုက္ခနိဂစ္စတိဒုက္ခရောက်ရလေတော့ဤအဲ့ကြမှာဒုက္ခရောက်တာ ရှင်းတယ်နော်ကဲဆိုကြည့်ကနေ့ခေတ်မှာဒါတွေစဉ်းစားစဉ်းကြကြည့် ကောင်းမှုကောင်းမှုဆိုတာမလာခင်ကရှောင်ကပြောတော့ပြောကြတာပဲမိဘေးရှောင်မလောင်ခင်တားဆိုပြောတာပဲလူတွေကလည်း prevention is better than cure တယ်ဒါပေမဲ့ prevention လုပ်လာဆိုတိတ်မလုပ်ဘူးနောင်ခါမှရောင်ရားတွေကြီးပဲအကုန်လုံးနော်နောင်ခါနောင်ခါစေးပဲဆိုပြီးတော့ prevention လည်းမလုပ်ဘူး လောင်ငယ်လည်းမတားဘူး။လောင်ဝထကမယ်ပေါ့ဒါပဲရှိတာ။အဲ့တော့မြတ်စွာဘုရားကဒါစဉ်းစားဖို့ရတယ်ကိုပြောပြတာနော်။လူတွေရဲ့အခြေအနေကိုဟောပြတယ်။အဲ့တော့ဒီလူတွေအခြေအနေဟောပြတဲ့ခါကျငါမပါဘူးလို့ဒီလိုမအောင်မိနဲ့။အော်ငါဒီလိုစဉ်းစားရမှာပါလားလို့။မကောင်းမှုအဟုတုဆိုတာအကျိုးမပေးသေးလို့ရှင်ကောင်းတယ်လို့ထင်နေကြတယ်တဲ့။ အေအကျိုးပေးပြီဆိုရင်တော့ဒုက္ခရောက်ပြီလို့ဒီလိုဆိုလိုတာနော်တို့ကျောကဝေဒနာဆိုလဲဒီတိုင်းပဲကာမုအကုသို့ကဲနောက်တစ်ခုကမာတိမာတိကုတ္တခေနဘာလောဘုံစေယဘောဇနာနာသောသင်္ခါတဓမ္မနာကလံအခတိတောလတေ ကလံအက္ခတိတောလသိလာကြီးနော်ကလံအက္ခတိခါငယ်နဲ့ခါကြီးဆင့်ထားတာအက်ခါငယ်ကအသက်ဖတ်ပြီးတော့ခါကြီးကိုတန်ထွက်မယ်ကလံအက္ခတိတောလသိမာတိမာတိဆိုတာပါဠိကြတော့သူကဒီနှလုံးဓာတ်ကိုတုံးနှလုံးဓာတ်ကိုတုံး အင်္ဂလိပ်လိုကြတော့ every month လို့ပြောတာ every month every နဲ့သုံးတာခုပြီးပါဠိမှာအဲ့လိုမသုံးဘူးမာသေးမာသေးနှစ်ထပ်သုံးပြလိုက်လို့ရှင်လတိုင်းလတိုင်းမှာမာသဆိုတာလလဆိုတာဗမာစကားရောတော်အောင်မယ်စန္ဒလကိုပြောတာမဟုတ်ဘူးတကူးကဆုံဆိုတဲ့လကိုပြောတာဂျွန်ဂျူလိုင်းဆိုတဲ့လကိုပြောတာ မာတာကဘောဓုတ္တမှတ်ထားရင်မာတာဆိုတဲ့ပါဠိစကားသည်လူတွေရဲ့ရက်30ဆိုတဲ့29ရက်30ဆိုတဲ့လကိုလည်းဟောတယ်။နော်။နောက်ပြီးတော့ပဲကြီးကိုလည်းဟောတယ်။ပဲကြီးဆိုတာလည်းမာတာ။
ပမာစကားလကရတုံးတယ်ကိုလည်းဟောတယ်ကောင်းကင်ကလစန္ဒကိုလည်းဟောတယ်ပမာစကားလဟုတ်ပြီဒါကြတော့ပဲကြီးစီတိုင်းပဲကြီးစီတိုင်းပြောတာမဟုတ်ဘူးလတိုင်းလတိုင်းကိုပြောတာဒါနော်အဲ့ဒါဒစ္စနရီသွားကြည့်လေလူဟာတခါတလေအဲ့လိုမှားပြန်တာတွေရှိတယ်နိုင်ငံညာအဲ့လိုတွေကိုပဲအဲ့ဒါမှားပြန် အဝီစီငရဲဆိုတာကိုဘာသာပြန်တာကအဝီစီသူကဒစ္စနရီလှန်လိုက်တော့ဝီစီဆိုတာလိုင်းတဘူဝိတ်လို့ရေးထားတာသူတွေ့မှာပေါ့အဲ့တော့အကနက်ဂတီဝီစီကလှိုင်းလှိုင်းမရှိတဲ့နေရာဝဲတဲ့အစ်စနိုဝိတ်ဆိုအဝီစီငရဲဝဲတဲ့အစ်စနိုဝိတ်လို့ပြန်ပြတာတကယ်ပြန်တာတော့အဲ့ဒါပါဠိတက်ဆိုဆိုင်တီဆိုတဲ့ဖွဲ့ရရိုက်တဲ့ English-lu-pian-ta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 
Chola English lu yi thai hou tin. Hou ma tin ne. Hou ma hou de tin. Ma hou tha hou ma tin. Ma de ma de. La dai la dai nai. Kutta ka sa kutta ega. Kutta sura taman ye. တမန်မြက်မြက်ထဲကလည်းမြက်အမျိုးအစားတွေကများကြီးတမန်မြက်ဟိုဘက်ဒီဘက်ကထက်တယ်ရှာတတ်တယ်တမန်မြက်ကအက္ခဆိုတာအဖြာကုတ္တခေနတမန်မြက်ဖြာဖြစ်မြက်ဖြာလေးအက္ခကဒီနေရာမှာအဖြာတမန်မြက်ဖြာဖြစ် Hello, Pinya Medu di Bosana Asago Bonzea Saya I Ero Kada Sabi Mesui Palo Pinya Medu di Bosana Asago Madi Madi Ladai Ladai Kutake na tamamya pshapshin, pongzeya saya I. Ta shirunga, lūtien jiyong chenna, samasabu, asago, labirat lūjare, kono yari, chepjo, tathe, tachwari, basan chanare lū. Adua barongse, minu kuto yao no, so tamamya pshali ne to, shabolite. ဟာစာမစားပဲနေနိုင်လဲဆိုပို့ပို့ချင်းညိုးလာကြတယ်ဘဲဟိုကတော့ကွဲရမှာချိစာစံဘူးကဝတ္ထုဟောဟောကြီးတို့ဟောထားတဲ့ထဲပါဟောထားရှိတယ်နော်ဟောအဲ့ဒီဇာလံကိုဖတ်ကြည့်အဲ့ဒါနဲ့ပတ်သက်ဟောတဲ့ဂါထာဒါဒါဒသနာရှုတော်ပြက်မစုံလို့ဇာလံနေပြောတော့ တကယ်တော့မဟုတ်ဘူးလူတွေမရှိဘူးဆိုရင်ဟိုဟာတွေစားနေတာဖိုးတဲ့ဟိုဟာတွေစားဖိုးတဲ့ဟိုဟာတွေရှာစားနေအဲ့တော့အစားမစားပဲကျင့်နေဆိုရင်မယုံနဲ့သွားကြည့်အောင်ဟိုဟာလူတွေကယုံတတ်တယ်အားစားနေလူရဲ့သဘာဝမစားဘဲနဲ့ဘယ်လိုလုပ်နေလို့ရ ဟာလောပညာမဲ့သူဒီမာတိမာတိလာတိုင်းလာတိုင်းညာကုတ္တခေနတမမြတ်ဖြားဖြင့်ဘောဇနံအစာကိုဘုံစေရစားရဤစားပြီးတော့ကျင့်နေတယ်လို့ဆိုလိုတယ်စာခေါင်းခေါင်းဖားဖားကျင့်တယ်တောထူ ပညာမဲ့တဲ့ပုဂ္ဂိုလ်ဟာသင်္ခါတဓမ္မနံတရားဓမ္မကိုသိပြီးသောပုဂ္ဂိုလ်မြတ်တို့တဲ့ပုဂ္ဂိုလ်မြတ်တို့ဤသင်္ခါတဓမ္မဆိုတာတရားတို့တရားမြတ်တွေကိုသိထားတာသိရတဲ့တရားရှိတာ
သင်္ခါတဓမ္မဆိုတာသောတာပန်ဖြစ်သွားတာယဟန္တာဖြစ်သွားတာအဲ့လိုသောတာပန်အရိယပုဂ္ဂိုလ်တွေကိုသင်္ခါတဓမ္မလို့ခေါ်တယ်သူတို့ကတကယ်သိသွားပြီလေသင်္ခါတဆိုတာသိအပ်သောဓမ္မတရားရှိတယ်ဆိုတာတရားသိပြီလားသိအပ်သောတရားရှိတယ်လို့ထုံးစံပေးတာအဲ့တော့ဗမာလူစကားဖြောင်းလိုက်ရှင်တရားသိပြီဖြစ်တယ် အရိယပုဂ္ဂိုလ်ရဲ့သင်္ခါတဓမ္မတရားသိပြီတဲ့အရိယပုဂ္ဂိုလ်တွေသင်္ခါတကသိရပြီသောဓမ္မကတရားဗာတရားတွေတုံးလို့ဆိုလို့ရှိရင်ဘောဓိပက္ခိယတရားပေါ့တစ္ဆာလေးပါးတရားပေါ့အဲ့ဒါတွေကိုသိသွားတယ်တရားသိပြီတဲ့အရိယပုဂ္ဂိုလ်တို့ဤတောလတ္တိကလံ တောလတ္တိဆိုတာ16ခုမြောက်တစ်ခုကာရိနေနံပါးနဲ့အော်ရိနေနံပါးနှစ်ခုရှိတယ်16လို့ပြောမယ်ဆိုရင်တော့အရေအတွက်ကနန်းတစ်ခုပဲเนาะ16ခုမြောက်လို့ပြောလို့ရှိရင်တော့တစ်ခုပဲယူရတာအဲ့ဒီဟာကိုဆိုလို့တောလတ္တိ 16ခုမြောက်ဖြစ်တော့ကလံအစိတ်ကို16ချိတ်စိတ်တစိတ်ဆိုတာအဲ့လိုပြောပါဘယ်လို့16စိတ်စိတ်ရတာစုံစိတ်ထားတယ်เนาะမစိတ်မှတစ်ခုပုံမှာပေါ့စုံစိတ်ရင်20ဖြစ်မှာပေါ့အဲ့တော့ 16စိတ်တစိတ်တောင်မတန်ဘူးလို့ဆိုတဲ့အတိုင်းပဲဒီဘာပဲလို့16စိတ်လို့ပြောတာတော့လို့ဆိုတဲ့အခါကျတော့အခြေခံအကြောင်းရှိတယ်ကလာဆိုတာဘယ်ဟာကိုပြောတာတော့ဆိုလာကြီးရဲ့အစိတ်ပိုင်းက16စိတ်ရှိတယ်အစိတ်ပိုင်းဆိုဒီမှာလာစန်းတရက်တွေကနေစပြီးတော့ပေါ်လာတာသူကတဖြည်းဖြည်းချင်းဟိုဘာကွယ်ထားတာပေါ့လေ ခုခေတ်ဆိုရင်ဘာကွယ်တယ်ညာကွယ်တယ်နဲ့တက်ကြည့်တာတော့မဟုတ်အောက်ကမှမြောင်းနဲ့ကြည့်ပြီးပြောအဲ့တော့လာကြီးကတဖြည်းဖြည်းလွတ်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 လာတော့လာပြီလာပြီးတော့တရက်နေ့16ရက်နေ့ပြေးတဲ့အခါကျတော့ full ကလာပေါ့ပြေးသွားတယ်လာမှာအစိတ်ပေါင်း16ခရစ်စတယ်လေးပေါ့နော်လာမှာအစိတ်လေးတွေ16ခုရှိတယ်အဲ့ဒါကိုဆိုလို့ရတယ် ကလာတော်လတ်သမောပါခေါ်တယ်16ရက်မြောက်စိတ်ကလာဟာ16ဆိတ်ရှိကလာဆိုတဲ့စကားလုံးကအဲ့ဒီလာနဲ့ပတ်သက်ပြောတဲ့စကားလုံးတစ်ခုဒါကြောင့်မို့လာပြီးကျော်တရနေ့မှာလာဟာဝိုင်းဝိုင်းဆက်ဆက်ပြည့်တယ်လို့ပြောတာ16ရက်ပြည့်မှာဒါဗေဒင်ဆရာတွေကတော့ကလာ16ရက်မှာဥပမာလာပြီးနေ့ဆိုရင်မပြည့်သေးဘူးလာပြီးကျော်တရနေ့မှာကလာပြည့်တယ်လို့ဆိုတာ နာရီနက်ခတ်တည်းရဲ့အဆိုးပေါ့ဒါเนาะအဲ့ဒီစကားနဲ့ဆက်သွယ်လာတာကလားဆိုတော့ဒါကြောင့်မို့16ခန်းကိုပြောတာအတိပ္ပယ်မရှိပြောတာတော့မဟုတ်ဘူးခေါင်း9စိတ်ကွဲရမယ်ဆိုတာကြတော့ဘာကြောင့်ခေါင်းကြတော့9စိတ်ကွဲတယ်အင်းဒီနေရာမှာပဲခေါင်း9စိတ်ကွဲလိုက်မယ်လို့ဆိုကွဲခြင်းကွဲရင်6စိတ်ကွဲခြင်းကွဲမယ်ပေါ့ လို့ခွဲချလိုက်ရင်ချောင်းเนาะခုနှစ်စိတ်ဆိုတော့မာကြီးပြည့်နေဘူးလားအဲ့ဒါကြတော့ဘယ်လိုယူတော့ဆိုစဉ္ဇဖမန်တွေးတဲ့လူကတော့တွေးပေးပါတယ်မဆိုးအောင်စားထဲမှာတော့ခေါင်း9စိတ်ကြီးပဲပြောတော့ခေါင်း9စိတ်ကွဲမယ်ဆိုတော့အုံနောက်ကြီးတော့လေ9စိတ်မဟုတ်ဘူးတင်တာပဲလူရေရောအုံနောက်ကိုကြီးပဲဆိုရင်အစိတ်ကအဲ့ဒါလုံးပါဘာဖြစ်လို့9စိတ်လဲလို့ဆိုတော့သူက ညစီကနှလုံးရှိတယ်တစ်ခုစီဖြစ်သွားမယ်နားကနှစ်ဖက်ရှိတယ်တစ်ခုစီဖြစ်သွားမယ်အဲ6ခုဖြစ်သွားဘူးလားနှာခေါင်းကလည်းနှစ်ပေါက်ရှိတယ်တစ်ပေါက်စီဖြစ်သွားတယ်6ခုဖြစ်သွားတယ်เนาะကြံတဲ့ဟာတစ်ခုအဲ့လိုလိုလဲဆိုတယ်ဒါကတော့ဟိုစဉ္ဇဖမန်တွေးပြောတဲ့ဟာနဲ့တူပါတယ်အဲ့လိုဆိုတော့9စိတ်ဆိုတာ ညစီကလည်းတစ်ဖက်စီဖြစ်သွားမယ်နားကလည်းတစ်ဖက်စီဖြစ်သွားမယ်နှာခေါင်းကလည်းတစ်ပေါက်စီဖြစ်သွားမယ်
จันนาตะคูสรคนคูဖြစ်သွားတာအဲ့ဒါလို့တဖက်စီဖြစ်သွားတာအဲ့ဒါကိုခေါင်းခုနှစ်စိတ်ကွဲတယ်လို့ပြောတယ်အခုကကြတော့ကြည့်သင်္ခါတဓမ္မနာတရားတည်ပြီးဖြစ်တဲ့အရိယာပုဂ္ဂိုလ်တို့ဤသောလသိင်္ဂလံ 16ဒိဋ္ဌံဒေသနာတာအေးတနေ့တနေ့တလမှတလမှတခါမြက်ဖြားလေးနဲ့အစာလေးကိုတမန်းမြက်ဖြားလေးနဲ့ရှာလေးပေါ်မှာတင်းတင်းပြီးတော့အစာမစားဘူးဘယ်နဲ့ကျင့်နေဆိုတဲ့ပုဂ္ဂိုလ်တွေဟာတရားဓမ္မသိတဲ့အရိယာပုဂ္ဂိုလ်ရဲ့16ပုံပုံတပုံတောင်တန်ဖိုးမရှိတဲ့လူတွေပါလို့ဆိုလိုတယ်နော် ဘုံတော်တမောရှင်လူတွေကလည်းခဲခဲရင်ကျင့်လို့ရှင်သူကဟိုအထင်ကြီးတယ်ဝါသနာရှိတယ်တပအကျင့်ကိုသိအထင်ကြီးတယ်အဟုတ်ထင်တာအလုံးနိုင်တာလုပ်တယ်ဆိုပြီးတော့ထင်ကြီးကြတယ်ဒါမို့ဘုရားအလောင်းလည်းပဲမှမှရင်ရင်အဲ့ဒီတပအကျင့်တွေကိုကျင့်ခဲ့တယ်ဒါပေမဲ့အသိဉာဏ်ရဖို့အတွက် ရသဗျာမှတ်ချက်ချခဲ့တာပါရောယောစာယအတ္တကိလမထာနုယောခောဒုက္ခောအနာရိယောအနတ္ထတံဟိတောဒါဗျာမှတ်ချက်ပေးထားတာသူကိုယ်တိုင်လုတ်ပြီးမှပြောတာနော်သူဝေဖန်ပြတာဒုက္ခောတဲ့ဆင်းရဲတာပဲတဲ့ဆင်းရဲတာပဲဖတ်တယ်အနာရိယောတဲ့တကယ်ရင့်မြတ်တဲ့ပုဂ္ဂိုလ်တွေကဒါမျိုးမလုပ်ဘူးတဲ့အနတ္ထတံဟိတော ကောင်းကျိုးလေဘာမှမရှိဘူးလို့သူဆိုတာတကယ်လိုချင်တဲ့အကျိုးတရားလည်းမရနိုင်ဘူးလို့ပြောတာဒါဖရာရဲ့မှတ်ချက်ပဲအတ္တကိလမထာနုယောကဆိုမာတိမာတိကုသခေနဘာလောဘုံဇေယဘောဇနာနာသောသင်္ကတဓမ္မနံကလံအခတိသောလသိဘာလောပညာမဲ့တဲ့ပုဂ္ဂိုလ်ဒီမာတိမာတိ လာတိုင်းလာတိုင်းတလတခါတလတခါကုသခေနတမန်းမြက်ဖြားဖြင့်ဘောဇနံဘောဇင်ကိုဘုံဇေယဆားရ၏တောထုအဲ့ဒီလိုမှတလမှတခါတမန်းမြက်ဖြားလေးနဲ့ဆားတဲ့ဘာလရဲ့ဘာလတဲ့သင်္ကတဓမ္မနံတရားဓမ္မကိုတိပြီးဖြစ်တဲ့အရိယာပုဂ္ဂိုလ်ရဲ့နော်ဘာလဟာလေတောထုဘာလသင်္ကတဓမ္မနံတရားဓမ္မကိုတိပြီးဖြစ်တဲ့အရိယာပုဂ္ဂိုလ်ရဲ့ တော်လာတဲ့ကလန်16ဆိတ်16ပုံပုံတပုံတောင်တန်မိုးမရှိဘူးသူအကျင့်ဒါလို့ဆိုလို့ရနော်ကဲဆိုကြည့်စမ်းမနာတိမာတိကုသေတရိညာဘာလို့ဘုံစီယဘောဇနံနာတော်တိခါတဗ္ဗနံတဏ္ဍတိနိရောဓတုနာအကတိတန်မိုးမရှိဘူး နောက်တစ်ခုနာဟိပါပံကတံကမ္မံတစ္ဆုခီရံဝမုစတိတဟန္တံဘာလမနွေတိဒီသနဲ့မနဲ့ဆင်းရဲထားတာနှလုံးစလုံးအံထွဲရမယ်သူအုပ်စုမဟုတ်ဘူးတကရာရာလာဝတာဟလာအံအုပ်စုခွဲတဲ့ရသွားတာမကပပပမမအုပ်စုကအုပ်စုမတူတာဆင်းတဲ့အခါကျတော့ ဘတ်တမတာရောဖတ်ရမယ်မလည်းဖတ်ရမယ်နှစ်သံထွဲရမယ်ဘတ်တမဘတ်တမနောက်ကစလိမ်ပဲဖတ်မယ်ဘတ်တမစံနောဝပါဝကောဘတ်တမဘတ်တမဘတ်တမဒါလို့ဖတ်နော်အဲအင်္ဂလိပ်စာအလောက်အခက်မဖတ်မခက်ပါဘူးဘတ်တမအင်္ဂလိပ်စာလည်းအလိုဟာတွေရှိတာနော်တာမဲထွဲရတာ ဘတ္တမေသနောဝပါဝကောနာဟိပပံကတံကမ္မံတစ္ဆုခီရံဝမုစတိဒဟန္တံဒါယံကဒဟန္တံဘာလမနွေတိဘတ္တမေသနောဝပါဝကောဘတ္တမေသနောဝပါဝကောအဲ့ဒါတပုတ်ချင်းအိဗေကိုအရင်မှတ်နာဟိပပံကတံကမ္မံဒါမခက်ဘူး
Katan piu ate. Papa. Makau no kama mudi. Papa makau no yomado kama mudi. Dobo papa kama makau mukandi. Makau mudi. Pilotare makau mukandi. Pilosolo. Pilotare makau mukandi. Namo sati. Melode, sa melode, melode, sa tati me pia de ulupia. A chuma pe de. Pulo de macamu, sa la chachin. Chachin tati me pia ure. Chachin tati me pia. Namo sati, melode. Lutare, sa la. Oh. Chuma be de bulo solore, no? Katam pilo ato, papan kama makamu kandi. Namo sati. Malo de, chache and chuma be de. Chache and jodiao, ma be de. Pane uba maduro. This soup, kiranza. This soup, sir, a cook. A cool way. A cool loader. Ha. Jip yisa, no anu. A cool way, nyitare, no anu. Dilo solo re. Tissu, kirazo, no anu. No anu, jip yi, say no, jip yi, juanu, jip yi, bo. Ha. Dive, no anu, am yahalu, no anu, web yolet. Tissu, kira. Jip yisa. No ye di. Namo sati, abhyaon lo ema pshate, abhyaon lo ema pshate de lo. Ta uva saka, nye bisa no yi di, chen na dora ham pshepu po, no yi ku nye bhi ku, ten pshem ma doa wo. This is Kira wa Chibi Nibisa Nui Nui Gedo Katan Pulu Ado Baban Kama Makamu Kandi Namo Sadi A Joe Mapchetonze De A Joe Mabe De Mosadi Aradu Adu Lutes Radeva Yar Ero Lutan and Lutamadu no. ประมาณสักหมดเลยหาทุ่มมาต้องได้เดือนลูซเลยเนาะแต่ช่วงหาทุ่มได้มันทวดได้ผู้มาทวดได้ลุ่นเนี่ยลุ่นเนี่ยมาเกวี้ยผู้เช่นลุ่นต่อละลุ่นต่อละลุ่นต่อละหาทุ่มเนี่ยลุ่นต่อเนาะลุ่นต่อลุ่นต่อหมู แล้วลุตตะเนี่ยลุตตะเนี่ยมันดูปาลีมามุสติก็ลุตตะหาทุ่มมาป่ายเอาตัวดูลุตตะไปยองอ่ะมาป่าวญาลีตะชั้นเนี่ยเอากะซาลงเนี่ยต้วยอยู่เลยมุสติจะลงมาลุตเตท่องก็ลุตตาเยท่องก็ลุตตัวราเยมันดูเลยลุตไล่ท่าก็ลุตไล่ท่านี่ไปยองอ่ะป่าลุตตัวราตัวดูลุตตัวราเลย เออหลุมดูลุตตะเนี่ยลุตตะปาลีมากวยเลยถามว่าลุทุกข์มงสันตุหลุไม่ผ่ายเอาทุกข์มงสันตุหมู่ทุกข์มุสันตุเสียทุกข์มาหลุไม่เอาจาบาสิอะนั้นว่าสิลุไข่น่ะဖြစ်နေတယ်เสียทุกข์มาหลุไม่เอาจาบาสิ เอาเลยค่ะสาธิสรามรณามาปริมုံสิทธามิหมอบผู้ปริมုံสิทธามิดุเหมี่ยวอย่าบาลุอิลุอย่าบาลุอิส่วนกูก็ไปลุไม่ปုံซ้ําဖြစ်อะต้องมาနေတယ်อ่ะ
အဲ့လိုပဲဖြစ်เสียအောင်เนาะမုတ်ဇတိဆိုတာဘာတော့လွတ်တာမုတ်ဇတိဆိုတာလွတ်တာလွတ်တာဆိုတာလွတ်ပြစ်တာတရားကလွတ်လိုက်တာလွတ်သူရှိရမယ်အဲ့ဒါကြတော့လွတ်တယ်ဆိုတာလွတ်သူမရှိဘူးအဲ့နှစ်ခုကိုကွဲကွဲပြားပြားဆိုတာ ကတံပြုအပ်သောပါပကမ္မမကောင်းမှုကံသည်တစ္ဆုခိရံဝညစ်ပြီးစွာနွားနို့ပမာနမုစတိအကျိုးမပေးသေးအပြောင်းလဲကိုမဖြစ်ပေါ်စေသေးပေါ့နော်အပြောင်းလဲမဖြစ်သေးဘူးနို့ဟာခုချင်းခုမပြောင်းဘူးညစ်ထားတဲ့အတိုင်းပဲရှိသေးတယ်ပြောင်းလဲအကုသို့ကံလဲလုံးရင်လုံးတဲ့အတိုင်းပဲမပြောင်းလဲသေးဘူး တယ်လို့ဆိုလို့ရနော်ပကတိသဘောကိုမစွန့်လွတ်သေးဘူးမစွန့်သေးဘူးလှုပ်ထားတဲ့အနေတိုင်းဖြစ်နေတာမလွတ်သေးဘူးလို့ဆိုလို့ရနော်လှုပ်ထားတဲ့အတိုင်းပဲညှစ်ထားတဲ့နွားနို့ကလည်းညှစ်ထားတဲ့အတိုင်းပဲလှုပ်ထားတဲ့မကောင်းမှုကလည်းလှုပ်ထားတဲ့မကောင်းမှုအတိုင်းပဲတစုံတစ်ခုမလှုပ်သေးဘူး မလွတ်သေးဘူးဒီလိုဆိုလို့ရနော်တဟန္တံဘာလမနွေတိဘတ္တမေသံတော်ဝပါဝကော ဒီကြားထဲမှာသူကစကားတွေဟိုမပြည့်စုံဘူးပေါ့မပြည့်စုံမဲ့အန္နာစတုပေါ့ကြားထဲမှာအန္နာစတုလောက်ထားတာနမောစတိမလွတ်မြောက်သေးဘူးအဲလွတ်မြောက်လာပြီအချိုးပေးလာပြီဆိုလို့ရှိရင်ဆိုတဲ့စကားလေးကြမ်းနေသေးတယ်နော်အဲ့ဒီဟာလေးကဒီမှာထည့်ပြီးတော့ပေးမထားဘူးပေါ့ တိုက်ရမပါဘူးမပါပေမဲ့လို့သူ့အဓိပ္ပာယ်အဲ့ဒီတိုင်းရှိတယ်။နမောစတိမလွတ်သေးဘူးအကျိုးမပေးသေးဘူး။အကယ်၍အကျိုးပေးပြီဆိုရင်ဘာလုပ်မှာတော့ဆိုတော့နော်။နောက်ကဥပမာစကားလေးကိုအရင်ပေး။ဘတ်သမိဆန်သောပြာဖြင့်ဖုံးထားအပ်သော ဘဒ္ဓမာစွာပြာဆန္ဒကဖုံးထားပြာဖုံးထားပြာဖြင့်ဖုံးထားအပ်သောပါဝကောဤဝမိကြီးကဲ့ကဲ့သို့ဘဒ္ဓမေဆန္သောပြာဖြင့်ဖုံးထားအပ်သောဘဒ္ဓမေဆန္သောဤဝလို့ပုံဖော်ပြာဖြင့်ဖုံးလွှမ်းထားအပ်သောပါဝကောဤဝ မိကြီးခဲ့ကဲ့သို့ရှေ့ကစကားလေးကိုလိုက်ဆုံးမယ်ကတံပြုတ်တော်ပပံကမ္မမကောင်းမှုကံသည်ဟောဘာလံလူမိုက်ကိုတဟန္တံလောင်ကျွမ်းလျက်အနွေအတိလိုက်ပါလေတော့ဤပြဖုံးတာတဲ့မိကြီးခဲ့ဟာပြာလေးလည်းဖုံးတာကိစ္စမရှိသေးဘူး ပြဖုံးနေတဲ့အချိန်မှာမလောင်သေးဘူးအေးပြဖုံးတာလည်းဖယ်လိုက်ပြီဆိုတာနဲ့လောင်တော့တာပဲလို့ဆိုလို့လောင်စားဦးလောင်တော့တာအဲ့ဒါလို့ပဲလှုပ်တဲ့ဘာလာကိုလောင်ပြီးတော့ဒုက္ခတွေပေးတော့မှာပဲလောင်ပြီးတော့နောက်ကလိုက်လာတော့မှာပဲလို့ဆိုလို့ဟုတ်ကဲ့ဒဟန္တံလောင်ကျွမ်းလျက်အနွေတိအစင်မပြတ်လိုက်လာလေတော့ဤအနွေတိလိုက်လာဤ ပတ္တမေသံသောပြာဖြင့်ဖုံးလွှမ်းအပ်သောပါဝကောဤဝမေကြီးကဲ့သို့ဘာလံပညာမဲ့သောသူကိုတဟန္တံလောင်ကျွမ်းလျက်အနေဒီလိုက်ပါလေ၏မကောင်းမှုအကုသို့ပြောတာနော်မကောင်းမှုအကုသို့လှုပ်ထားတဲ့မကောင်းမှုအကုသို့သည်
ချက်ချင်းတော့ဒုက္ခမပေးသေးဘူးအေးဒုက္ခပေးပြီဆိုရင်ကတော့ပြဖုံးထားတဲ့မိကြီးကဲလိုပဲတဲ့နောက်ကနေလိုက်ပြီးလောင်တော့မှာပဲလို့ဆိုလိုတယ်နော်ကဲဖတ်ကြည့် Adakua Yawa Dewa Anataya Nyatang Palata Sayati Yane One Guevazi Nyatang Solution Oga Amili Shire Nyatang Otan so ye midur Ero Mama Viro Ero Nyatane Otane Mapadate no Umobu Nya Shavadeva Anathaya Nyattam Balata Sayati Handi Balata Tokanta Moda Mata Vipatiya Shavadeva Sura Yondalin Yondalin Sura Doria Yondam Yoneno Pi Yondalin Sura Eri Kanjan Shinsakalam Yora เสียสกาเนี่ยเสียป่ะผิดยงตาลินสว่าမျိုးလို့ยงตาลินသူ့ရဲ့အတိပဲဟာအေဝအနတ္ထာယအထဆိုတာကောင်းကျိုးအနတ္ထဆိုတာမကောင်းကျိုးအထကကောင်းကျိုးနအထအနတ္ထကောင်းကျိုးမဟုတ်ဘူးမကောင်းကျိုး အကျိုးမဲ့လို့လည်းပြောတယ်အထာကအကျိုးအနတ္ထကြတော့အကျိုးမဲ့ဒီလိုလည်းပြန်တယ်နော်အထာကအကျိုးအနတ္ထကြတော့အကျိုးမဲ့အထာကကောင်းကျိုးအနတ္ထကမကောင်းကျိုးညတ္တဆိုတာတမြောက်တဲ့ပညာယတ္တိ Tati muti, tate pinyati, nyata. Tamyauti pinyati. Tu tatare pinyalo solore. Tidi psilu, sagalumpiana. Ero. Tamyauti pinyati, swim poshene. Tu tatare pinya. Tati pinyati. Palada pinya me fo. Sayati Psi Arima Adika subject kata abduron so nyatam nyatam tatide pinya yati palata adinyan keme de poku apu shawadi wa nataya မကောင်းကျိုးဖြစ်ဖို့ရာအတွက်သာစာယတိဖြစ်၏လူမိုက်တတ်ထားတဲ့ပညာဟာကောင်းကျိုးအတွက်မဖြစ်ဘူးမကောင်းကျိုးပဲလို့သူတို့ဆိုလို့တယ်သူတတ်ထားတဲ့ပညာဟာဟိုမကောင်းမှုပဲဖြစ်တယ်သူ့အတွက်အကျိုးမဲ့တွေကြီးပဲဖြစ်မယ်အဲ့ဒါတွေဟာဒီလိုဆိုလို့တယ်နော်သူတတ်လို့သူပိုးခံနေရတယ်ပေါ့ ဆရာကအဆရာတော်ကြီးတပါးကဘုန်းကြီးကိုပြောတာသွားတတိယကိုသွားလိုက်ရဒီသွားလိုက်ရမနာရတော့ကိုရောအဲ့ဒါကိုရောတတ်လို့ဒုက္ခရောက်တာတဲ့မတတ်ကိုကကိုအကြောင်းအေးလေးနေကိုရောတတ်လို့ဒုက္ခရောက်တာတဲ့အဲ့လိုပြောဘူးတဲ့တတ်ရင်လည်းဒုက္ခရောက်တယ်တတ်ရင်မနာရတော့ ကိုယ်တော်တက်လို့ဒုက္ခရောက်တာတဲ့သူပြောတာဟုတ်တော့ဟုတ်တယ်နော်အဲ့ဒီမှာညတံတတ္တိတဲ့ပညာယတ္တိဘာလတအတိညာကိမဲသူအဖို့ယာဝတေဝအနတ္ထာယ
ตุตัฏฐะได้ปัญญาตุไม่ก้าวหมู่ตัฏฐะဖြစ်တယ်လို့ဆိုလို့ငါပြောပင်ကြီးအတိတိယင်သေးပြီဒီငါပြောပင်ကျူပင်ကအတိတိယင်သူကျူပင်သေးပြီဝါပင်ကအတိတိယာဒီဝါပင်သေးမှာပဲဒီလိုဆိုလို့တာပေါ့နော်ตุตัฏฐะได้ปัญญาตุကိုပြန်တတ်တယ်ပေါ့ ဒါဘုအကျိုးမဲ့ပဲဖြစ်တယ်လို့ဆိုလိုတယ်ဒါဘာလအတွက်ကိုပြောတာဒါကျတော့ကဲစာမသင်တော့ပါဘူးအဲ့နေမှာပါပဲလို့အောင်းမေ့ခြင်းမေးဟရိဟာပြောတာမဟုတ်ဘူးဟန်တိဘာလတ္တတုတ်ကန္တံမုဋ္ဌမတ္တဝိပါတယအကျိုးမဲ့ဖြစ်တယ်ဆိုတာကိုပြောပြသူကဘာလတ္တ ပညာမဲ့သူဤတုတ်ကန္တံတုတ်ကအန္တတုတ်ကဆိုတာဖြူစင်သောဖြူသောအန္တအဖို့အစုအစိတ်အပိုင်းဖြူစင်တဲ့အစိတ်အပိုင်းဆိုတာကောင်းွက်လေးတွေကိုပြောတာလူမှာအကောင်းရှိသလိုအဆိုးရှိတယ်အမဲရှိသလိုအဖြူရှိတယ်ပေါ့အဲ့တော့တုတ်ကန္တံဖြူစင်ကောင်းမြတ်တဲ့ ကုသိုလ်စိတ်ပိုင်းကိုအကောင်းတဲ့စိတ်ပိုင်းကိုပေါ့နော်ဖြူစင်တဲ့စိတ်ပိုင်းကိုဟန်တိဖြစ္စိတ္ထဤအဲ့ဒီအတ္တပညာဖြစ္စိသွားတာသူဘာလတ္တပညာမဲ့သူဤတုတ်ကံတံဖြူစင်တဲ့စိတ်ပိုင်းကိုဟန်တိဖြစ္စိတ္ထဤအတ္တထုပညာမဲ့သူဤမုဒ္ဒံအတ္တလို့ပေါ့ဖြတ် အတ္တထုပညာမဲ့သူဤမုဒ္ဒံဥထိတ်ကိုဝိပါတယံပြတ်ကြစေလျက်မုဒ္ဒံဥထိတ်ကိုဝိပါတယံဝိပါတယံပတ္တဆိုတာကြတာဝိပါတယဆိုတာကြစေတာဝိပါတယံပြတ်ကြစေလျက် တုတ်ကံတံဖြူစင်တဲ့ဟာလားပြတ်ကြစေလျက်ဟန်တိဖြစ္စိတ္တဤဒီနေရာမှာနှစ်ပိုင်းပေါ့ဘာလတ္တလူမိုက်ဤတုတ်ကံတံဖြူစင်တဲ့အဖို့ကိုဟန်တိဖြစ္စိတ္တတဲ့အတ္တထိုပညာမဲ့သူဤမုဒ္ဒံဥထိတ်လို့ဆိုတာသူသိတဲ့မြတ်အတ္တပညာတွေကိုမုဒ္ဒါဆိုတာဒီနေရာမှာပညာကိုပြောတာအတိပညာကို ဝိပါတယံပြတ်ကြစေလျက်ခေါင်းဆိုတော့ခေါင်းပြတ်တယ်ပေါ့ခေါင်းဆိုတာပညာကိုပြောတာပဲဒီနေရာမှာတင်စားသုံးတာအတ္တထုပညာမဲ့သူဤမုဒ္ဒံပညာဆိုတဲ့ဥခေါင်းကိုဝိပါတယံပြတ်ကြစေလျက်ဟန်တိဖြစ္စိတ္တဤသူတဏ္ဍမှာရှိတဲ့အကောင်းတွေကိုလည်းဖြတ်စည်းပြစ်တယ်အတိပညာကိုလည်းပဲပြတ်ကြသွားစေတတ်တယ် ဒီလိုဆိုလိုတယ်ခေါင်းပြတ်သွားမှာတော့မရှိတော့မှာတော့ဆိုလိုတာသူတတ်တဲ့ပညာဟာသူ့အတွက်အကျိုးမဲ့ပဲဖြစ်တယ်မကောင်းကျိုးပဲဖြစ်တယ်သူတဏ္ဍာမှာရှိတဲ့ဖြူစင်တဲ့အရာတွေလည်းပျက်စီးသွားတယ်နောက်ဆုံးသူ့ရဲ့ခေါင်းတစ်ဖွဲ့ဖြစ်တဲ့အတိညာတွေကိုလည်းပဲဖြတ်စီးပြလိုက်တယ်လို့ဆိုလိုတယ်သူပညာကနေဖြတ်စီးလိုက်ဒါကတော့ဘာကိုရည်ညွှန်းပြောတာတော့ဆို เจ้าสิปิดแต่อัตตะเนี่ยปัดแต่ပြီးတော့ยัสสาพะพระพุทธะลุ้ดแต่ปุคคุตัวอู้เดียวเจ้าสิปิดแต่อัตตะก็ละแท้ว่าเจ้าสิคลีฤาเจ้าแค้ฤาไก่ท้าပြီးတော့ตัวติปิงกูพ่ออ๋อปิดနိုင်เนี่ยหม่าอ๋อปิดနိုင်เนี่ยบ่อกอนตูแก้ปิดแต่อัตตะฤาเนี่ยแหละทุช้าเลยยอมเมญีอ๋อหนีပြီးတော့ไอ้ที่ลำไม่ท้วနိုင်เนี่ยหลุเดียวก็ ယောင်မင်းကြီးအောင်နေပြီးတော့အဲ့ဒီလမ်းမသွားနိုင်တဲ့လူတယောက်ကယောင်မင်းကြီးအောင်နေရင်ကနေเจ้าเจ้าစစ်ဖြစ်တက်ကိုကောင်းကောင်းတက်တော့ယောင်ရည်လေးတွေကိုအပေါက်ကလေးတွေဖြစ်အောင်သူပြစ်တာအယုတ်မျိုးစုံပုံစံလေးတွေပေါ်အောင်เจ้าစစ်လေးတွေနဲ့ပြစ်တယ်သူအဲ့ဒီမှာ
Sagamiare prohai jishi. Piensi lying. Tu ga non stop. Non stop. Piensi lying. Ha, piensi, elu gong la viana duji ve piota, pia lu pioga. Charo vini a nani. Ti compa zappi ombulo loam lelesso. Tieto, eri chalsi pieta gong, you know. Ingasi vya sagamiare prohai jishi de me. Tu bizarre later net. Get table. เออตู้ประสาทไปอ๋อมวยลงไหนล่ะสอตู้ก็ပြောเลยเสร็จชี้ตะไบตาเราย่าย่าป่ะเสร็จชี้ตะบีตาเราย่าย่าอ่ะบะเย็นนี้เนี่ยเฉิ่งแฉ่พี่รออ้ายไลก์กาลีอปอกกะลีเตดิลีผ่องทาพี่ปုံหน้าประสาทเนี่ยเด้ประสาทห่าไล่ตาเนี่ยปิดแท้ตู้ประสาทเนี่ยยောက်ตัวเลยสออากองเนี่ยยောက်ตัวแล้วตู้ก็မျိုးๆชาสึกาပြောก็เลยเปลี่ยนมา အဲ့ဒါစိတ်ကြီးတပြီသားအကုန်လုံးမရက်ဘူးလေ။ဇင်ကလည်းဒါပြောချင်တာဆို။အဲ့ဒီကြတော့မှဘုရင်ကြီးကတတိပေးရတယ်စိတ်ကြီးတပြီသားအကုန်သွားပြီးသွားရင်ဝန်းတော့ဈေးလေးပါလေးတောက်အောင်။အဲ့ဒီကောင်ကဘုရင်စီကဆုတော်လတ်တော်ရသွားတော့အဲ့ဒါကြားတဲ့ကောင်တယောက်ကသူ့အတက်ကိုလာတင်။လာတင်ပြီးတော့အဲ့ဒီကျောင်းစီပြစ်တဲ့တတ်တော်သူကစမ်းသက်ချင်တယ်။ สันตะตะตุปัญญาสัญญะเนาะเบสร้างอ่ะไม่รู้หนูเมยเอเมนตั้วพี่แล้วไม่ลุ้นเนี่ยปอนเนี่ยระกาตั้วลงไปดุขะหยอกเลยปะดูมาสวยมีสิမျိုးมีสิได้ปกโกสัญญะสร้างปอนเตียซวยแม่หนูไม่สิได้ปกโกสร้างพิเศษกะพุทธะตะบาตะบาเด้นี่ล่ะမျိုးแล้วซ้นขันน่ะอืมตู้รอเฟยมีมีမျိုးไม่สิตู้สร้างอลุไม่กะ ဒီစကားဘုရားဟိုတခါတည်းဒီဘက်နားကနေဘယ်ဘက်နားထပ်တောင်ပြစ်တယ်အဲ့ဒါကြောင့်မလို့သူကဟိုရင်းဖြစ်တယ်စိတ်ဓာတ်ဖြစ်သွားတာနောက်ပိုင်းကျအဲ့ဒီစိတ်ဓာတ်ကြီးချောင်းပြုတ်ပြီးတော့လူမိုက်တတ်တဲ့အတ္တဟာသူ့ဒုက္ခသူ့ဒုက္ခပေးဖို့ဖြစ်တယ်ဆိုတာအဲ့ဒါပြောတာနော်စိတ်ကူးလွဲပြီးမဟုတ်တာတော့လုံးမိတယ်သူမတတ်ရင်ဒီလိုဖြစ်မှာမဟုတ်လीတတ်လိုက်လို့ဖြစ်တယ်အဲ့ဒီ
ဒုက္ခပေးဖို့ပဲဖြစ်တယ်အဲ့ဒီအတ္တပညာသူ့ကိုဒုက္ခပေးသွားတယ်ဘယ်လဲကြားတယ်ကြိတ်တာလည်းဖြစ်တယ်ဒုက္ခတွေကြာကြီးရောက်နေတယ်ရာဝတိဝနတ္ထာယညတံဘလတ္တဆာယတိဟန္တိဘလတ္တတုတ်ကံတံမုဒ္ဓမတ္တဝိပတ္တယရှင်းတော့အိန္ဒိယမှာကျောက်စိတ်ခဲ့ဖြစ်တက်ကတော်တော်ကျွမ်းချင်မှု တက်နေပြစ်ထားနေတယ်ညာရဟန်းနှစ်ပါးဆိုလို့ရှင်တော့ခင်ကမြေကမ်းလမ်းဆောင်ရင်ကနေပြီးတော့မြေကမ်းပေါ်ကနေပြီးတော့ဟင်းသာငှက်နှစ်ကောင်ပြန်သွားတာပြန်သွားတော့အချင်းချင်းစကားပြောတယ်ကိုရောအဲ့ဒီပြန်သွားတဲ့ဟင်းသာငှက်ကိုတဲ့ဒီဘက်မျက်လုံးကနေပြီးဖောက်ပြီးတော့ဟိုဘက်မျက်လုံးထွက်အောင်ပြစ်နိုင်တယ်ပေါ့ဟိုတပါးဟာကိုရောမကြွားပါနဲ့မဖြစ်နိုင်ပါဘူးဖြစ်နိုင်တယ်ဆိုပြီးတော့သူက
ကိုကိုယ်ဆိုရင်ဒါပြောရင်မဖြစ်နိုင်ပါဘူးလို့အောင်မေးခေါ်အမေလေးသူတို့ပညာရကအဲ့ဒါလို့ရှိတယ်ကျွမ်းကျင်တာလေခဲပြတ်ကျွမ်းကျင်တာအဲ့လိုတော့ပြနေတယ်သူတို့ဒါလည်းဓမ္မပရမှာပါတယ်အဲ့ဒါအဲ့ဒီဇာလံဓမ္မပရမှာပါခုဒီဇာလံကလည်းဓမ္မပရကရာဝတိဝနထာယညတံဘာလတ္တစာယတိဟန္တိဘာလတ္တသုကန္တံမௌဒ္ဓမတ္တဝိပါတယ မௌဒ္ဓံအတ္တမௌဒ္ဓံဆိုတာဥထိတ်ဥခေါင်းဥခေါင်းကိုပြောတာခေါင်းပြတ်တယ်ဆိုတာအတိညာဟူသမျှဘာမှမကြံတော့ဘူးလို့ဆိုလိုတယ်နော်ခေါင်းပြတ်သွားအတိညာနေပါပျက်စီးသွားနိုင်တယ်ရပြီနော်ဒါနောက်တစ်ခုအတန္တံဘာဝနာမိတ်ဆေယပုရေခရင်္စဘိက္ခုတု
Awadetu etriyam pusapra kuledusa. Konagarali pachilai bao. Awadewa anathaya. Awadewa anathaya. Nyatam anatha swayati. Anani anatha kutatam. Mokra anatha unipatam. Abhi. Ku atandam. Pawana Mesia Purekaren Sapekutu Awatetu Eteria Pusapra Kuledusa Mamanka Nesitari, Matale Nesitari Nepatepiro Tari Piomlo, Yasopia Shandaba will jump you before I got him. Atanda Atanda Mimi ma ten sha ma shi tho ten sha ma shi tho ko ma ma shi de khong lo pyo da Atanda ten sha ma shi tho bhavanan chim mwa mwe khong go Atanda ten sha ma shi tho Pawana Chimwamwe Kongo Gomishire Kongo Ne Gomishire Kongo Kong Lochen about the Rosalore Mashire Aji Chengu Adanda Jamshido Pawana Chimwamwe Kongo Aseya Lucy E. Love it, Love it, baby. Johnny Amaro, the Asia, Lucia, Ilu, Beda, Dora, Sakalon, Dara, Dimaramo. Pogo diao, Chini, Ubiora. Duha, Machida, Cone, Chimon Canyon, Lupiora. Machida, Cone, Chimon Canyon, eh? Damagone say that, pe. Adanaba or not. Machida, Chimon, where Congo, Lucianes, or Machima. Machine cone, chimon mugu lulare, chimon canyon, machine cone, chimon canyon. Adanan ten shamasido, bawanan, chimon mue congo, esea, lucy e. Bekutu Yahandanga do nai Pure carinsa She then demugule. She then demu a jige ya tamugule. A seya aloshi. Pure carahasura. Do consum tara, do chayana. No, Diluhari solo, Burukara, do. Shetanga tara, kaunsong tara, lezara. Bekutu yahando nai yahandanga do ne pura karensa. Shetan temu. Achike tamu gole eseya loshi yi. Awadetu. Chaungkan do nai. Awata sura, chau na jitra, chau kando nai. Etariya soya muko eseya loshi. Prakule tu sa. Swimyu matore midasuro nai le. Prakule tu sa. Swimyu matore midasuro nai le.
Mara dinia mara pusan lo sheno pokal. Pusan puso chengo eseya lo shi. Awate tu etriya pusan pra kule dusa. Tomo pusa pra apra kula lo bopshaya nolem so. Pusan apra kula pusa pra kule dusa. Pusan lo shi no kaune. Apra kule dusa taba amyo sa. Swimitore midasuri. Prakule do swimadore midasuru nai pusan puso chingu eseya lushi. Ta ponyiri ne patabiro, tangari ne patabiro, tilu seitam yuria, kauna seitam of hulu sulu. Namadiga barose. Go machida gone chimwan kanyene, tadaku, no? Go machida gone chimwan kanyene. Naudakua. Yan dangare, usape mu, can you gene, pura carasa, usabeira. Ogala, she ran dena, usabeira. Yan dangarone, usape mu, can you gene, am yadu, usabeira, canyon. Yatele shima voda, no? Usabeira, canyone. Awa de du esri yansa. Di chowne de, chowne bari, sao nema, tua. Somo ochochene. To so yard. However, if you do be my loro yam, so yard. So dea. So ya mugo do a lochene. Pusa bra gully do sa. The same day. Me da zuri. Ludam puzo mule lochene. Lochene. Erati. Ta. Oh. Palapchete bogo do ye a duity, solore, no, lucide. Atandam bavana mesea pure carinsa becutu, awa de du eteria, busa bra, gule du sa. Yara no? Get pachiva. Hopi. Mame wa kata minyantu ki hi babesita uvo. Mame wa di wata atu kesa kese tu ketame si. Tatu adwiri. Iti balada tengapo esa mano sa wotati. Mame wakata minyantu kihi pavesita ubo. Nagani savira machime. Kihi sura luo chao. Luo chao lo balo kora ronso. A chao jari wolo. No, a young demure wata mabu damolo. Luo chao lo kora. Holo chao ne lumo. Kaunom kaun no luo chao. Sidungaro, Eniyama, Gihi, Ora da Wata Wadana, a pew wood. Siga, Eniyama, a pew woman yard. Pialataga. Nobanjaroma, Kuro, say ye, need ye, why ye wood. Sidungaro, Luria, a pew wood. Same so. Kubaima, say a soul lajat. Okay, pew days of poor boy lonely, my poor lord. ก็เกิดพอดูรอบชิดตัวที่ว่ามาจ้างดูจ้างนั่นเองว่าส่งอาผิวเรจิไปก่อนพอมีอะไรผิวเอ็นยี่อะไรผิวไงจ้างดูเรจาร์สกัดกับผิวเอ็นยี่ผิวแล้วอาตาเมย์อะไรแท้ผิววัวทาร์ก็แค่กูผิววัวทาร์อะไรพูดไว้เล่าหน่อยโน้มส่วนแม่ไม่ต้องโน้มนี่ผิด Rob, Mamma, Jarada, Woodchow, Pietor, a young musician will look.
อะมาတော့ခီးခီးကလူဝကြောင်လို့ပေးတာမဟုတ်ပါဘူးခီးခီးဆိုတဲ့စကားလုံးကဟိုမိသားစုဘဝမှာနေတဲ့လူအိုးနဲ့အိမ်နဲ့နေတဲ့လူကိုခီးခီးလို့ခေါ်တယ်နော်ခေဟာအိုးအိမ်နဲ့နေတဲ့ပုံကိုယ်တွေခီးခီးဘယ်သူကထွက်လိုက်တယ်မသိဘူးလူဝကြောင်ဆိုတာ เอียดีทองลูกบ่อนในนี้ต้องปกปู่เนาะอุบอ2ขุมต้องคิหิหลุรุติละกองปัพพิสิตายะหันโนติละกองหลุเว้ဖြစ်ဖြစ်ရှင်เว้ဖြစ်ဖြစ်ဥโพสว่า2မျိုးอุโพ2မျိုးกုံต้องคิหิหลุโวจองโนติละกองปัพพิสิตาရှင်ยะหันโนติละกอง มาเมวะงาโกตาลิ้นกระตันลุเสียรีลุเตหุ่ยลุอัตติหุ่ย Menyandu Timajabazi Halo Lunga Lotare Lua Timazi Bo Gone Lodi Mamma. No Ludi Gayo, Jahani Gayo, Pavetibi, do go away. Do load de Lue, do see man, do load de Lue Tinsagen. Then do load a mo, do load de Lue Tinsagen, eh? Got damn you at the Huye. ဘာလို့လို့သူလှုပ်တာလို့မင်းညံသူမှတ်ထင်ကြပါစေဥပ္ပောနှုတ်ကုံသောဂိဟိလူတို့ဒီလကောင်ပပ္ပစီတာယဟန်တို့ဒီလကောင်ကတံဘာပဲလှုပ်လို့လှုပ်တာမှန်သမျှကိုမမေဝငါလှုပ်တာဟူ၍သာလဲ မင်းညံသူမှတ်ထင်ကြပါစေအဲ့လိုရှင်းဟုတ်လားငါလှုပ်တာလို့ပဲထင်ပါစေအားလုံးတခုကိစ္စကိစ္စတုကိစ္စအကိစ္စဆိုကိစ္စကြီးငယ်လို့ခေါ်တယ်အကအကြီးအပါတိအတွက်ကြောင့်ကြီးကိစ္စကရိုးရိုးကိစ္စအကိစ္စကအဲ့ဒီတဲ့ကြီးတဲ့ကိစ္စ ဟုတ်ဒီနေရာမှာအဖလာဖလာတည်တည်ကြီးတည်ငယ်ဆိုလို့အကအကြီးကိုဟောတယ်ဒီမှာလဲကိစ္စကိစ္စဆိုတာကိစ္စကြီးငယ်ပြောင်းပြန်တော့ပြောတာပေါ့ကိစ္စငယ်ကြီးလို့ပြောလို့မရကိစ္စကြီးငယ်ပမာလဲပြောတယ်လေကိစ္စကြီးငယ်ရှိရင်ဒါပေမဲ့ဘယ်သူမှတတ်မှတ်မထားဘူးကိစ္စကြီးကပဲဟာကိစ္စငယ်ကပဲဟာလို့တည်တည်ချာချာ မမေဝငါဣတာလင်အတိဝတာအလိုချလိုက်ကြကုန်သည်အတုဖြစ်ကြပါစေဘယ်လောက်ပဲဖြစ်ဖြစ်ငါဆန္ဒအတိုင်းအကုန်တို့ဆုံး ကိစ္စကိစ္စတုကိစ္စချင်းရတော့ရင်ကတ္တမေစီမြည်စီကိစ္စမှာမဆိုးမမေဝ
อิตาเลอดิวะตาอโลสานะอไตอตุผิดจะบาสิโกอิติอิโตภาลัตตะปัญญาเมโตปุคคุอิปัญญาเมโตปุคคุมา Palada pinyam medo buku ma. Tengka po. Chansi dwito mudi. Lakao. Tengka po chansi dwito mudi lakao. Dilo vay dwi ni medwa. Dilo vay dwi ni. Eisa. Alu sanadi lakao. Manosa, mamana di lakao. Uta di dobwa lido yi. Mami wakata minyandu ghi babi sita ubo. Luwepsipsi, simepsipsi, nulunga, palo lunga, lo de lo ve machabasi. มากาวน่ะတော့ပါမဟုတ်ပါဘူးကောင်းတဲ့အလုပ်တွေကိုပြောတာเนาะကောင်းတာတွေချီချီမွမ်းမွဲအလုပ်တွေဆိုသူလောက်တာကိစ္စချင်းငယ်တို့တွေဘယ်ကိစ္စမှမဆိုငါအလိုဆန္ဒအတိုင်းဖြစ်ကြပါစေငါကြိုက်တာပဲဖြစ်ရဒီလိုတဲ့အသိဉာဏ်ကဲမဲ့တဲ့ပုဂ္ဂိုလ်မှာဉာဏ်စီတွေ့တော်မှုတွေအလိုဆန္ဒတွေမမနာတွေဟာတို့ပွားနေတယ် လူကြီးဖြစ်လို့လူကြီးလောက်တာမဟုတ်ဘူးလူကြီးမဟုတ်ဘဲနဲ့လူကြီးလောက်ချက်ဒီအတိတ်ပဲဆိုလို့အဲလူကြီးမဟုတ်ဘဲနဲ့လူကြီးတော့ကြားဘူးတယ်မို့လားရှင်းတော့နေရာတကာမှာဆရာမလောက်ရရင်မနေနိုင်တဲ့ပုဂ္ဂိုလ်တကယ်ကြတော့အဲ့ရွာမှာအတုပါကိစ္စရှိတယ်ဆိုလားပါဆိုလားသူက ညမှာအေးပြက်တော့အေးပြော်တော့အတူပါခြားတဲ့အချိန်သူမသိလိုက်အေးပြော်နေတော့ကြီးစီခေါမှာသူကတိတယ်အခါကျတော့ခလုံးစုံမွားနဲ့ထပြီးတော့ဟေးဘုန်းကြီးတွေရှေ့ကထားလူတွေဆက်ဟိုသွားနေသူကနောက်ကနေလိုက်စီမန်းနေသေးတယ်ဘုန်းကြီးတွေရှေ့ကထားမစီမန်းရရင်မနေနိုင်ဘူးလေအဲ့လိုလူကဟေးဘုန်းကြီးတွေရှေ့ကထားလို့အွန်လိုက်သေးတယ်ထား อะไรမျိုးนี่มาเว้ยเนาะแกพัดจิบามหาเทวะกตามีนะยีนิทัสสะโพมหาเทวะกตุเกสาเกสิตุปิเตสิเกตมะเมสิ အဲ့တော့ဒါလေးတွေကိုနှုတ်ထက်တက်အောင်စူးစမ်းပြီးတော့ကြက်တာကိတ္တမိန်စိနောက်ကသေးသေးတင်လေးကြနေတယ်နော်တမိန်ရဲ့နောက်ကအပေါ်မှာသေးသေးတင်လေးထည့်ရမယ်ကိတ္တမိန်စိကိစ္စကိစ္စေသူကိတ္တမိန်စိမိမာကြီးလုံးကြီးတင်ငါသေးသေးတင်မိကိတ္တမိန်စိ ตมัยตมัยตายอภะมายอภะนกุลุมภะอะไรมาเมวะกตะมิญญันตุกิหิปัพพิสิตาอุโบดาจารอญาโบโลซอมะบานิโยคุณน่ะก็ญัตตันผัดทาละมาเมวะติวะตาอตุกิสสากิเสตุกิตตมัยสิอิติภาลัตตะติงกัปโป วัตติวัตติก็บาเนี่ยบาเส้นตาอ่ะรู้ตะดูก็อัตถะก็နေတာဒါရင်កောက်ក៏អត្តកណ្ណំបត្តិសិនដៃเนาะនំបត្តិ 3 និងនំបត្តិ 4 3 ក៏អត្តកឈិះ
อาเซนได้คุกเกกะกะเลเรียไทยเอาดีบาดิบ่ตีတော့ตึกอยู่บ่มาซามาตาวอมุทัศนุเราไปจานเนาะตัดตะลิ้นใหญ่บ่ตินเนาะอกอกแก่ดิบ่ตินปาลีจ่าတော့แค่ๆด้ด้อตินน่ะอกตินยังมาเนาะพ่อจิรเอิงเกลิษาซะตินเนาะ 26 အကြီးအသေးတဲ့၄၄အကြီးအသေးတဲ့ဆို၄မျိုးဖြစ်မနေဘူးလား၄မျိုးဖြစ်เนาะတော်ဒုက္ခရောက်တဲ့ဘာသာပါလားလို့အောင်မင်းမိတယ်အဲ့တော့တိုင်းငေါလောက်တော့ဘာထူးမှာဒုက္ခရောက်တယ်ကဲနောက်တစ်ပုတ်သွားမယ်95 อัญญาโลภะยะเมอัญญาดาญาณะลุงอัญญาหิลาภุปณิตาลาภุปณิตาลาภุปณิตาอุปณิตาเวลาภุปณิตาอัญญาหิลาภุปณิตาอัญญาเนิพพานะคามินีอินสระตันเลภะปะสีนักงานนักอตันสรเนาะอันโลภะเดอัญญะมัญญะ อัญญะมัญญะอัญญะเมญญะปมาตังก็อินุผัดเนาะอัญญะลุတော့မဖတ်နဲ့အာကနောက်ကနေဟိုတည်းမှာစတ်ပေးရမယ်သူအာလို့ဖတ်လို့ရှင်ပေါ့ဖတ်တာဖြစ်နေအဲ့ဒါကြောင့်အัญญะဖတ်ခြင်းဖတ်မအัญญင်လို့ရှင်လေအัญญะလို့ဖတ်ပေါ့နိုင်ငံသားတွေကတော့အัญญะလို့ဖတ်တယ် อัญญาหิลาภุปณิตาอัญญาไนบานะกามินีเอวะเมตังอภิญญายะอภิญญาတော့อภิญလို့မဖတ်ဘူးလေသူကြတော့อภิญญายะဘိက္ခုဗုဒ္ဓတ္တသာวกောตักการณนาวินันเตยะวิเวกมนุภูหะเยญาမာတွေကဘျူဟေယေလို့ဖတ်တာသူတို့ကြတော့ဘရုဟေယေလို့ဖတ်တာဘရုဟေယေဘရု ยามาก็ไอ้ชาเล่มาเปลี่ยนเนาะบิวสุจาเอ้อล่ะไงๆแล้วอ่ะมันนั้นอย่าส่วนนูผัดแต่คาจ้ะတော့ลินเซมินโนบาโรที่ชิ่เมโนบาโรอ่ะโหเนี่ยโยเดียะดิอายุเดียะโนลินเซนโนไอ้ตะบักก็ลาดาเนี่ยชื่อมาบัตรไฉยายิเนี่ยชื่อเดนำเมดิ ဗျာတန်စစ်တို့ဗျာနရောက်တို့ဆိုတာကြားဘူးလေပဲမနားရဆိုရင်လည်းဖတ်လို့ရှင်လေယိုရယာနာမည်တွေပေါ့အဲ့ဒါအမှန်ဗြဟ္မလို့ဖတ်ရမှာဗမာကျတော့ဗျာဖြစ်သွားတယ်ဗျာတန်စစ်မဟုတ်ဗြဟ္မတန်စစ်ဗြဟ္မတန်စစ်သူတော့ဝရအမြတ်ဆိုတယ်ဒီကနေ့ယိုရယာဖုန်းကြီးတွေရှေ့မှာလဲအဲ့တိုင်းပဲကြီးတာပဲနော်ဥပမာပဲတုဒ္ဒစိတ်တာဆိုရင်ဗြဟ္မ วรตุฑะสิทธิ์တော်အဲ့လိုရေးတာဝရပညောဥပညာကိုဗြဟ္မပညောလို့ဖတ်တယ်သူတော့ဗြဟ္မပညောရှေ့ကဗြဟ္မဆိုတာလေးပါအဲ့ဒီဟာဗြပဲအမှားတော့နော်ဗြလို့ရေးတာအဲ့ဒီယိုရီယာဖြစ်လာတယ်လို့ဆိုတာဖယပထိုးဆိုတဲ့စကားဖယပထိုးဆိုတဲ့စကား ယောရီယာကဝရဗုဒ္ဓောဗရဗုဒ္ဓောဗရပထိုးဆိုတာနေပြီးတော့ပမာကြတော့ဖရာပထိုးဖြစ်သွားတယ်အဲ့လိုဆိုတယ်ဒါကြောင့်မို့ဝရဆိုတာအမျက်ဆွဲထိပ်ပဲရနော်ပထိုးဆိုတာဗုဒ္ဓောဒီယောရီယာတွေကအတန်ကိုသူကဗုဒ္ဓံတောင်ဖုတ်ထံဇလနံကိစ္စပဲလို့ဆိုတာသူတော့အတန်ပြော့တယ်သူတော့မြဲတမ်းမာတဲ့အတန်မဆွတတ်ဘူးဗုဒ္ဓံမဟုတ်ဖုတ်ထံ ตรุตันเปาะเอ้อล่ะจังว่าโบดอก็พุทธอพรุปะโทปะโทนกระปฐมะโหนกุมปะทองลุผิดตัวล่ะเว้ยนกุมปะทองสรว่าใช่เลยเอ้อล่ะนกระปฐมะปฐมะမျိုးဆိုလို့တယ်အဲ့ဒါကိုယောရိယသံနဲ့ကြနกุมปะทองဖြစ်သွားတယ်အဲ့တော့ဒီပါဠိတွေပဲนกระปฐมะนกุมปะทองအဲ့လိုအတန်ပြောင်းသွားတာ
အဲ့တော့ဒီမှာပါဠိတန်ကောင်းကောင်းဖတ်ခြင်းနဲ့ဆိုရင်ဗမာတွေကတော့ဖတ်တော့အဲ့လိုဝိဝေကမနုဘရူဟတေဘရူဟယေလို့ဒီလိုဖတ်ရမယ်အမှန်ဖတ်မယ်ဆိုရင်ဖြူဟယေမဟုတ်အဲ့တော့ဓမ္မဖြူဟာလဲဓမ္မဘယူဟာလို့ဖတ်ရမှာလဲဟုတ်တယ်ဘယူဟာလို့ဖတ်ဖြူမဟုတ်ဘယူဟာတော့ရာရေးကြတော့ရာသန်နဲ့ဖတ်ရဓမ္မဘရူအဲ့ဒါကြတော့ဘရူ ဒါကြတော့ဘရူဒါနဲ့ဖတ်နော်ဝိဝေကမနုဘရူဟယေဒါပါဠိတန်ပေါ့ခုတော့ပြန်မှာတဝက်ဖြစ်သွားပြီဝေကမနုဘရူဟယေအညာဟိလာဘူးပဏိတာအညာနိဗ္ဗာနဂါမိနီဧဝမေတံအဘိညာယဘိက္ခုဗုဒ္ဓတသာဝကောတက္ကရဏာဘိနန္တေယ วิเวกมนุภูหะเยชื่อเดนะคุลาภุปนิตาลาภุปนิตาลาภะอุปนิตาอุปนิตาဆိုတာအကြောင်းတရားအိန္ဒိယနိုင်ငံမှာဥပနိတာ ဥပနိတာဆိုတာဒီကလာတဲ့စကားလုံးကိုကြည့်ပြီးတော့ဥပနိရှတ်ဥပနိရှတ်ဆိုတာဒီကလာတဲ့စကားလုံးနော်ဥပနိတာဆိုတာအနိကအကြောင်းတရားကိုပြောတာဥပနိတာဆိုတာအနိကထိုင်နေတာအနိကတပည့်အဲ့လိုလဲဆိုတယ်ဥပဆိုတာအနိကအဲ့တော့ဒီနေရာမှာတော့အနိကအကြောင်းအကြောင်းတရားလို့ဆုံးလို့တယ်လာဘကရရှိစေရာပစ္စည်းဥစ္စာဥပနိတာကအကြောင်း လာဘုပဏိတာလာရချောင်းလာရချင်းအကြောင်းတရားသည်လာဘုပဏိတာလာရချင်းအကြောင်းတရားသည်လတ်လို့ဆိုတာပစ္စည်းအကြောင်းကိုဆွလို့တယ်နော်လတ်ဆိုလို့ရှိရင်ဗမာစကားမှာတော်တော်လေးကိုဒုက္ခရောက်တယ်လတ်ထိုးတယ်တို့ဘာတို့တွေရှောက်ပြီးတော့ဖြစ်ကုန်လာဘဆိုတာရစေရာပစ္စည်းမှန်သမျှကိုလာဘလို့ပြောတာ လာဘရရှိချောင်းအကျင့်တရားသည်ပစ္စည်းရရှိချောင်းအကျင့်တရားသည်နော်ပစ္စည်းဥစ္စာရရှိချောင်းတရားသည်အညာဟိတခြားသာသည်ဆိုလိုတာကပစ္စည်းအောင်လုပ်တဲ့အကြောင်းကတခြားတဲ့မတူဘူးပစ္စည်းအောင်လုပ်တဲ့အကြောင်းကတခြားနိဗ္ဗာန်ဂါမိနီနိဗ္ဗာန်ရောက်ချောင်းတရားသည် ကာမိနီရောက်စေတတ်တာနိဗ္ဗာန်ကိုရောက်စေတတ်တဲ့အကြောင်းတရားသည်နိဗ္ဗာန်ရောက်ချောင်းအကျင့်သည်ပေါ့နော်နိဗ္ဗာန်ဂါမိနီနိဗ္ဗာန်ရောက်ချောင်းအကျင့်သည်နိဗ္ဗာန်ရောက်ချောင်းတရားသည်အညာတခြားသာသည်အေးလလဘရောက်အောင်လုပ်တာကလလဘရောက်ရစေတတ်တဲ့အကြောင်းကတခြားနိဗ္ဗာန်ရောက်စေတတ်တဲ့အကြောင်းကတခြားမတူဘူးလို့ဆိုလို့တယ် တမျိုးစီပဲတမျိုးစီပဲပစ္စည်းရခြင်းအကြောင်းတရားကတမျိုးနိဗ္ဗာန်ရဖို့ရလောက်တာကတမျိုးအဲ့ဒီအကြောင်းတစ်ခုကမတူဘူးလို့ဆိုလို့တယ်အေဝံဤတို့အေတံဤမတူညီမှုကိုအကြောင်းတရားချင်းမတူဘူးဆိုတာ အဘိညာယသိရှိ၍ဗုဒ္ဓတယသဝဖျားဤတာဝကောတပည့်ဖြစ်သောဗုဒ္ဓတတာဝကောဗုဒ္ဓတပည့်ဖြစ်သောဗုဒ္ဓဤတပည့်ဖြစ်သောဘိက္ခုယဟန်သည် တက္ကရံပူဇော်တက္ကရကိုတလေးတစားလှုပ်ပြီးတော့လှူတဲ့ပစ္စည်းကိုတက္ကရလို့ခေါ်တယ်ပူဇော်ပူဇော်လာပေးတာကန္နာတက္ကရံပူဇော်တက္ကရကိုနာဘိနန္တေယ
นิตตัญญะโนมุโกไม่ปิยดาก็อหุจิเทมณีเนี่ยเลยสรุปเลยนาภินันเตยะนะอภินันเตยะอภินันเตยะสอนิตตตานะอภินันเตยะนิตตัญญะโนมุโกไม่ปิยวิเวกังวิเวกะเตยาโก วิเวกังวิเวกะเตยาโกอนุปยุเฮเยตุปวาเสียอีวิเวกะลุสระเตียวแท้นี่ดากายวิเวกะตมะริจิตเซ็งโกจิตนาสัตตวิเวกะนิพพานยောက်ตัวราอุปริวิเวกะ ขวาตัวละบ่วิเวกะสอขวาตัวละทีนี้เนาะปรมะโกขวาดุติยะสึกขวาเนาะโกโกขวาดากายวิเวกะสึกขวาดาสึกตวิเวกะเนาะขันธ์นาเนี่ยติงขาระเตียรี่เนี่ยขวาตัวละอุปริวิเวกะเอลุแคว้ขวาตัวละ อากูว่าตัวเองนี่เราตัวเองนี่เราตัวเองนี่เราไม่อยากขวายเลยสรุปวิเวกัสว่าเก่งกว่าตัวเสียดาลลัดตัวเสียดาวิเวกัสว่าเก่งกว่าลัดเสียดาแต่วิเวกัสเดียสว่าเก่งกว่าลัดเสียดาเดียสว่าปรมาโกกายะนี่เดียวแท้นี่เลยกายวิเวกัสเดียวแท้นี่ไม่รู้จะชัวร์เสียจ้ะหรอจะเสียแท้ไม่เหนียวเลย เราสิ่งที่วิเวกเพียงธรรมดาอายุนี้เนี่ยเดี๋ยวแม่กรรมกองอายุนี้เนี่ยควาไลท่าสิ่งที่วิเวกขันธ์งาวันเนี่ยควาไลท่าในบางอย่างตัวอุบลวิเวกหรือวิเวกตัวมาสิเอริวิเวกตัวมาโกอนุบุเยเยพิพวาเสียอีเก่งกว่าลัลละมูริอุพิเศษยามะเก่งกว่าตัวเราอะเมลัลละตัวเราอะเมลุสุล เราดีการทะเลอะตัวเอ๊ะลั่นละบายาวอ๋องลุเตนี้อ่ะตะนี้เดะตะช้าเว้เดะในบางอย่างอ๋องลุเตนี้อ่ะตะช้าเดะตะช้าสิเว้เดะไอ้นี่โหลไม่ตู่ผู้สรว่าติปี้เดะคามาเดะลายาโบยาด้วยไม่หลุบบานเดะตักการะนาวินันเดียะไอ้อะไรโหนิดแต่มณีบาเนะโหลสรเลยโอเคล่ะดาริโหนิดแต่มณีบาเนะ ดารีเนี่ยควานเนี่ยเอาลุบบาวิเวกะมันลุบอยู่ไปเยอะซะเส้นๆเลี้ยวไปเอ้อลุบยอมมาเว้ยเนาะสาลุบไม่ยอมเว้ยเนี่ยเอาตะนี้ยอมไว้สิผมจี้เอาลุบถ่าก็ตะนี้ในบ้านยาเอาลุบถ่าก็ตะนี้ดิโลตะนี้สิจี้ไปก่อนเนาะผมจี้เอาลุบถ่าโนในบ้านยาเอาลุบถ่าดิโลไม่ตู่ถ่ากูก้วยปะฉานะหมู่กูติ ติเดโพไรยะตะพีตาหาแล้วลัลละบายาอ๋อมลุบบ่เนี่ยในบ้านยาอ๋อมลุบบ่ล่ะสรุปเลยเออสรุปล่ะเว้ยเนาะตักการะนาวินันเตยะเออดิมาอัจฉกะราเสียจี้ก็ပြောถ่าได้สกาเล่นี่จ้ะเนาะมัดตาเสียลายะอ๋อลุบเดสรุปอ่ะเนี่ยเนเน่เล่တော့ก้าวยะเด้เนาะมาเผ่ามะมักกะลีปาระเด้พอ ลายอ่อนลุดก็อุปมาเมนูกนาทมิ้นเนี่ยกูเด้ฮัลโหลละญูช่องๆโทรไปแล้วเปลี่ยนไปแล้วดีใจอเผ่าเมมาไล่ลุษิเนี่ยป้ามล่ะวุเด้เนเน่กัดถ่าลีแล้วก็สิเนเน่ลีก้าวไล่เองเนาะไอ้นี่มาตะลุษาแล้วเตชาก้าวไล่เองตะลุษาแล้วเตชาอกอกกะลีเนี่ยสุป้าล่ะเมเอ้อล่ะลุเวปิสิยะวุด้วยเนเน่ลีတော့ก้าวไปอ่ะ อะไรสูเลยเอาเถอะเอาเถอะเนาะผ่องทุผ่องนุบ่มาไม่เอาดาวผ่องลงอ่ะจิไม่เอาซะเปียวเนเน่เลยก้าวไปเลยเด้ก้าวลุษิยเนาะป้าละบ่อายเอ้าเจ้าโหลายะอ๋องลุเตะอลุกะตะชาเด้นิพพานยะอ๋องลุเตะอลุกะตะชาเด้ตะชาสิเวนิพพานยะอ๋องจิน่ะหลุไม่ใจผู้เด้ลายะอ๋องลุดาหลุใจเด้ป้อเนาะ
ဒါပေမဲ့အဲ့ဒီလူကြိုက်တာမလုပ်ပါနဲ့နိဗ္ဗာန်ရအောင်မလုပ်ပါလို့ဆုလို့တယ်ဆုံးမဩဝါဒပေးတာเนาะအဲ့ဒါကိုပြောတာလာဘူးပဏိတလက်ရကြောင်းအကျင့်ကအညာဟိတခြားသာတိနိဗ္ဗာန်ဂามိနိနိဗ္ဗာန်ရောကြောင်းအကျင့်ကလည်းအညာတခြားသာတိတလန်းစီပဲဗရာတလန်းတန်တလန်းပေါ့ဧဝမေဧဝံဤသို့ဧတံဤလန်းစဉ်နှစ်ရက်ကိုဘိညာယသိ၍ ဘုရားတတဝကောဘုရားတပိဖြစ်တဲ့ဘိက္ခုယဟန်သည်တက္ကရာပူဇော်တက္ကရာကိုနာဝိနန္ဒေယနှစ်သက်မှုကိုမပြုပါနဲ့ပြုမနေပါနဲ့ဝိဝေကံကင်းကွာလွတ်လပ်မှုဆိုရယ်ဝိဝေကတရားကိုအနုပြုဟရေးပွားများအောင်လုပ်ပါလေတို့ပွားအောင်လုပ်ပါလေဒါကိုယ့်ကိုဆုံးမဩဝါဒပေးထားတာတခြားစီပဲလို့ဆိုလိုတယ်နော် ญาติเวปะทะแกผัดจิละเกนาอิยาวุปะริตาเกนาเมตตานาคามิติเอวามิตังเวนายะเตกุโกฏัตถะภาเวโกตะกะยะนาวินันติยะวิเวกะมนุปุเรอะปิ ဘာလဝဲပြီးသွားပြီเนาะဘာလဝဲကောဒီလိုဘာလဝဲပြီးသွားတော့ပဏိတဝဲဆိုပညာရှိအခန်းရောက်လာအလုံးမှတ်သားစရာကောင်းတဲ့အဆုံးအမစကားတွေကြီးပဲကောနိတိကျမ်းပေါ့ Buddhist ethic ဘောရနိတိ ရသဗျာအဆုံးအမစကားတွေ ခိုင်လိုက်နေပေါ့နိတိတံဝပဝတ္တာရံနိတိနံဝပဝတ္တာရံယံပတိဝိစ္ဆဒတိနံနေကရှဝါဒိမေတာဝေတာဒိတံပန္ဒိတံပစေပဏိတဝဲဆိုတဲ့အတိုင်းပဲပဏိတဆိုတဲ့စကားလုံးနေပါလာရမယ်နော် တာဓိတံပစမနတသေယောဟောတိနပါပိယောကတလုံးချင်းအဓိပ္ပာယ်လေးကိုအရင်မှတ်မယ်နိတိဆိုတဲ့စကားလုံးကိုမှတ်နံဆိုတာကိစ်အင်တေနိတိဆိုတာရွှေအိုးလို့ဗမာပြောတာရွှေကိုအဓိကထားပြောတာပါပဲဗမာတွေကလည်းကိုယ့်ကိုရွှေလို့ထင်နေတာရွှေအိုး ဟုတ်တယ်တောင်ရွှေမြောက်ရွှေရွှေနဲ့ရွှေအိုးဒိဋ္ဌိဆိုတာယရနာအိုးပေါ့ဘာပဲထည့်မြုပ်ထားတာများသောအားဖြင့်ရွှေထည့်မြုပ်ရွှေတွေငွေတွေလက်ဝတ်ယရနာတွေရွှေကြိုက်တဲ့လူမျိုးနိဋ္ဌိဆိုတာဘာတော့ရွှေအိုးနံဆိုတာကိစ္စအင်တိမတ်တာနိဋ္ဌိဒီမူရင်းစကားလုံးကိုပဲမှတ်လိုက်နိဋ္ဌိကရွှေအိုးယရနာတွေထည့်ထားတဲ့အိုး ပဝတ္တာရံပဝတ္တာရဆိုတာပဝတ္တုပဝတ္တုကလာတာကဲပဝတ္တာဆိုတာပဝတ္တုဆိုတာပြောကြသူပဝတ္တာပြောကြသူပဝတ္တုပဝတ္တုပြောကြသူပတေရှုမြင်ရဤရှုမြင်ရဤ ဝိသဒ္ဓတိဆိုတာအပြစ်ကိုရှုမြင်တတ်သူအပြစ်ကိုရှုမြင်တတ်သူအပြစ်ကို အပြစ်တင်တတ်သူပေါ့အပြစ်ကိုရှုမြင်တတ်သူအပြစ်ကိုထောက်ပြတတ်သူဟာဝိသဒ္ဓတိအပြစ်ကိုရှုမြင်တတ်သူ
Nekesha wate sora. Nekesha sora. Nekwa yue. Nekesha wadi. Nekesha wadi. Nekwa yue soma datu. Nekwa yue so datu. Nekesha wadi. Nekwa yue pyo so datu. Beda winga Pinya pin Pinya pin Pitu Pinya pin Beda we Pinya shidu Di Pinya shidu Pinya name Piesondu Pinya shidu Tadita Togeto do tu Tololu Tulolu Tadita Eddie Luhamio, well, no solo. Daddy then together, dope to Bandita and Pinya she Bandita Pinya she Bessie, Sora, Bessa, Sikachin Bessa, Sikachin Bessie, Sikaya. Tadi dan togedo do tugo. Basa manada, konaga basa fab sikaya I. Basa manada sikato poku ah. Basa manada sikato poku ah. Teo hoti. Komya de. Napa bio, masoyo poo. So much poo, a gome pit de, the solo. Deo, gomia de, napa bio, so much poo, gone. Tadavosi, yet, they were lady of Yara. Get alone, they were you, cheap you of Yola, master. Niti na wa, niti na iwa. No? Visa dati na. Abhiku taubya dato tugo. Abhiku taubya dato. Abhiku taubya dato. Jan ajin. Sayatama myoko Visadadina abhyeku thobya dhatte Yan ajin sayatama myoko Niti na shwe ogo Pogodara iwa Niti na shwe ogo Pogodara iwa Pyoja la du geto Pate shumye ya yi. Ko bhi ko thaubya la re po ko diya ko. Shwe o la bere lulu. Ye maare solo re. No? Taro we me tine re. No? Ko bhi bhi yin shamshe ne ve chama tine. Ko bhi la bhi yin seya la malo ne. Shamshe ne. Dilo ve bhi yin tine. Go top yala reboko, ore. Shwe ogu. Penyama shwe oshi relo, labio tepoko. Go jesu ten the lo, jesu ten amelo solo. Eripoko miolo, shum ye malo biora. A bit top ya bioso la do go. Shwe o labio de boko lo, shum ye malo sora. Go bjiku biola lo si, shwe o labe the lo, jesu ten lai ba. She will not be the bogo, Lucy, my shumi ma do. A bit la bido, me bari mani de bari malone, lupure bogo ye, she will not be the bogo ye, bow you jamaro. She will you at it. As she will not be the bogo, Lodi bogo,
ชุญญ์ไล่ไปหลุดเปล่าล่ะพะยะชวยโอ้อะตะบัวษาเว้ยสิเดคนน่ะอะเป็ดท่องปะบิอะเป็ดไม่ผิดอ๋อปัญญาเปิดตัวได้ปกกว่าตะบัวษาหมอบผู้หลุดสุรเลยปอเนาะนิกะชาวาเถยเนาะชุญญ์ยาอิ นึกกลับไปแล้วสู่ล่ะสู่ญาติศาสตร์พญาสู่ยะหันนี่กูโมฆะปุริตะอลกะกองเนี่ยนึกไปสู่เลยเนาะพระพุทธะลุเตะกูรอด้วยโมฆะปุริตะพญาโมฆะสู่ว่าอะต้องไม่จะได้อกองป่ะโมฆะปุริตะอะต้องไม่จะได้อกองเปล่าเมนตรอะต้องไม่จะได้อกองโมฆะสู่อัจฉินีบามาต้องไม่จะนึกกะชาวาฤณี่สู่ตัดเดเมธาเว ถ้าเมตตออติญญ์ศีเดตาฑิตังปาณิตังโทโลปัญญาศีမျိုးကိုထိုကဲ့သို့သောပညာရှိမျိုးကိုပစေစိကယအီအဲ့ဒီပညာရှိမျိုးကိုစိကပ်ပါတဲ့ဆရာတဲမှာလို့ဆိုလို့တယ်ကိုယ်အကြိုက်လေးလိုက်ပြီးတော့ပြောနေတဲ့ပုဂ္ဂိုလ်ကျွန်းလဲကောင်းကျွန်းလဲကောင်းပါနော်အင်းလဲကောင်းအင်းလဲကောင်း အကောင်းပဲလိုက်ပြောမိုးချက်ကောင်းတယ်ဆိုတော့ကောင်းလိုက်တာခင်းသီးချက်ကောင်းတယ်ဆိုတော့ကောင်းလိုက်တာအကောင်းပဲလိုက်ပြောတယ်ပုဂ္ဂိုလ်မျိုးမစိကနဲ့တဲ့ဟုတ်လားအမှန်တိုင်းတိတိမမျှနှိပ်ကွက်ပြီးတော့ပြောဆိုတတ်တဲ့ဆရာသမားမျိုးကိုပေါင်းသင်းပါလို့ဆိုလိုတယ်အကြိုက်လိုက်ပြောတဲ့လူဟာကိုယ်အကောင်းပြောတာမဟုတ်ဘူးလူတရားတိုင်းပဲအဲ့ဒါမှကြိုက်တာချိုကျွေးရင်ကြိုက်တယ် တော့ကျွေးရင်မကြိုက်ဘူးတော့တကယ်ပဲငယ်ငယ်တုန်းကတော့လေကို့မုံပေးတဲ့လူပဲသဘောကျတာဟိုပြောဒီပြောပြောရင်တိတ်သဘောမကျဘူးတကယ်ဟုတ်တယ်နော်နေကရှာဝါရိနှိပ်ကွက်ရေဆိုလေးရှိတော့မေတာဝေပညာဉာဏ်ထက်မြက်တော့ဒါရိတံပဇံထိုလိုပညာရှိမျိုးကိုပစေစိကပ်ပါတဲ့ဒါရိတံ ထိုကဲ့သို့သောပညာရှိမျိုးကိုပဇာမနတ္တစိကတ်တော်ပုဂ္ဂိုလ်အားတေယောဟောတိကောင်းတဲ့ကောင်းနေနဗ္ဗပိယောဘရောမဆိုးဝါမသွားတော့ဘူးကောင်းလားမဲပိုကောင်းလားမဲပါပိယောဆိုးရွားသွားတာမျိုးဆိုးဝါသွားတာမျိုးမဖြစ်ဘူးတဲ့ပိုကောင်းလားတေယောမြတ်သည်နဗ္ဗပိယောမယုတ်မာသည်ပါပိယောယုတ်မာသည်နာဟောတိမဖြစ်လဲ ရှားတယ်နော်ကဲဆိုကြည့်လိုက်ဆိုလိုတာက ဘယ်လိုဆရာမျိုးဘယ်လိုမိတ်ဆွေမျိုးပေါင်းသင်းရမလဲလို့ဆိုအပြစ်ကိုထောက်ပြတတ်သူနှိပ်ကွက်ပြီးတော့ဆုံးမတတ်တဲ့ပညာရှိမျိုးအဲ့ဒီပုဂ္ဂိုလ်မျိုးစိကပ်ပါလို့ဆိုလိုတယ်ကိုယ်လိုလိုက်ကိုယ်အကြိုက်ပြောတဲ့လူဟာတတိထားနော်ကိုယ်လိုလိုက်ပြီးကိုယ်အကြိုက်ပြောရင်အဲ့ဒါအကောင်းမဟုတ်ဘူးတဲ့အပြစ်ကိုထောက်ပြပြီးတော့နှိပ်ကွက်ဆုံးမတတ်တဲ့ပညာရှိမျိုးကို ဘလောက်ထိကျေးဇူးတင်ရမှာတော့ဆိုရင်ရွှေအိုးလာပေးတဲ့လူလိုကျေးဇူးတင်ရမှာတဲ့အဲ့ဒီပုဂ္ဂိုလ်မျိုးကိုစိကပ်ပါတဲ့အဲ့ဒီပုဂ္ဂိုလ်မျိုးစိကလို့ရှင်မင်းဘယ်တော့မှအောက်တန်းကြမသွားဘူးဒီလိုဆိုလိုတာနော်ဒိဗ္ဗအနေချက်ပါအဲ့ဒါပြောတာဒီလိုပုဂ္ဂိုလ်မျိုးစိကပ်ဝိသတ္တိနှိပ်ရှာဝါဒီမေတာဝေအဲ့ဒီရည်ချင်းနေတဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မျိုးအလိုလိုက်အကြ
ကလေးမုံပေးပေါင်းစွာလို့အကြိုက်လိုက်ပြောတာမျိုးလွယ်တယ်ကဲဒီနားမှာဒါလေးရအောင်